ยาดาขยาทีตาโรหูติดด้วยนักขาสีเลยนักขาสีเลยนักยาสีเลยขยาทีตาโรหูเกิดโดยนี้ขยาทีตาโรสุดาตุ้งนี้ยามาตุ้งนี้ยามามาดูก้องเปลี่ยนโบขยายในงานฟ้าโอเคนี่ตั้งหกตั้งหกตั้งหกครีบองยาสวาดงกาขยายขึ้นนั่นว่าดีดอตาลูกสิเอริขยายขึ้นนั่นสิว่าดีดอตาลูกดีขยายที่ดีขันเซียนเชียนที่ดีลูกขนาดกูสิดูบกรีบสิโอ้โหมันน่าแบบนี้ดับว่าอาเมนยังกินให้ดับดีโลตาโรสุราโอ้โหมันน่าแบบนี้ดับว่าโอ้น่าแบบนี้ดับว่าอยากกินดีอยากกินดีขันเซียนเชียนที่ดีขันเซียนเชียนที่ดีไอ้ดับดีโลตาโรเย่เป็นโลกที่มาชีเดียอีเชียนพงโกเน่เมโรมาริวอนเทมังลามุยโตขยาตาโตมาดูบ้างมาดูเราคุณมาดูเจ้ามีนดอตุดีพิญชีเอริเมโรมาริวอนเทมังมุยเดขยาตคีอิตาโตลูกโคเรยิชูดียูเยกุยตาสีเดยูเยคันดาโกสีเดดูอีอัตเตนเนชินนี่เดพันสินเอริกุยมาพันสินขันยาโดอาดันเอวาดูเทเมโรมานิมวันเทกานิมวิลาเลยิชุดิโอยุยนิจัดโอยุยนิจัดเอริงอุยเห็นมาชีเดอะไรเอวาดูหามูมันามตีนังกูกบาจิโกโอซูควินชีเดพยาพันซินาเรเตชิเดมิโอโนไนควินชีเดเอริงอุยเห็นมาชีเดอะไรเอวาสุเรลูดาบิเมเมโรมานิวอนเห็นมามุยเดพยาตาเอริงเอริงอุยเห็นมาชีเดลูเทนเนเดเนี่ยครับเอ๊ะเมโรมาริวงกันมวยเด็ดพยาธิคีอีตาโดเวขอขอตาเวขอขอเปรูขอขอวิญญาณตรงเนี่ยใจตีเด็ดรู้ว่าใจตีเด็ดไอ้รอไอ้ที่พยาตาหูคริยามยองยาสวากะมัตติมัตติรู้ว่าไอ้รอพยาหูรู้ว่าโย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 นี่ผมก็ว่าอย่างนี้นี่นี่พญาก็บาจองตีจินซูเนี่ยตียะตะเลหลุมีไอ้เนี่ยคริยามาผีตัดเหรอพญาสิสิหมองอยู่ก็วิญญาณตรงเนี่ยย้ายอยู่ตีมล่ะหลุมีเป็นคริยามาผีตัดบาจองเนี่ยสวยกว่าโยโกสันติสกุมาตนเอมิเสียมากะยิชูดิเปียตาพิเตลูตวะดาเวติเกนะตะนิเนดาเวติเนเสนิเนดาเวติเนนิติยาจายเนดาเวติดีแทอูมะติตัดหนอยิชูดิลูตาพิเตลูพยากะเปียวเรจันซากะเปียวเรเอกะโดยเยสันติสกุเสียมากะมะติတို့ရဲ့တင်းဟုတ်စရာလည်းမသိဘူး။ဒါကြောင့်တို့ခရိယာဒီကတပိုင်းတစပဲတည်ပြီးတပိုင်းတစယုတ်။တပိုင်းတစပဲမှန်။တပိုင်းတစပဲမှန်လို့ဆိုတာအများကြီးမှားတာ။မကြည့်။အဲ့တော့ဘိုးပေါ်မှာရှိတဲ့ကောင်းကင်ဘုံဖျားရဲ့နိုင်ငံမှာရှိတဲ့ဖျားတဲ့
တပါတိတော်တာတော်မြေမေရောမတိကမေးတဲ့ဖခင်ရဲ့တာဟာမတူဘူးမတူဘူးဘာမတူဘူးဆိုတာခရိယာမတိမတိတော့ခုနည်းနည်းပဲမတူကြောင်းပြောတယ်အဲ့ဒီမေရောမတိကမေးတဲ့ဖခင်ရဲ့တာတော်ဆိုတာလူအဖြစ်ဇာတိခံလူအဖြစ်ဇာတိခံလဲဆိုတာကျမ်းစာတင်နေတာမဟုတ်ဘူးလို့အချင်းပြောပြီးလူစစ်စစ်လာဖြစ်တယ်လို့တဲ့ဆိုလို့ဖျားဆိုမေရောမရီယာနဲ့မွေးလိုက်တဲ့ယေရှုရဲ့လူစစ်စစ်အဖြစ်လူအသက်နဲ့လည်းအသက်ရှင်တို့ရှင်နဲ့တူပဲသူရှင်နေရတယ်ဒါကြောင့်တို့တို့လူပဲမောတတဲ့တို့ပဲအိတ်တော်တဲ့တို့ပဲပိုက်ဆံတဲ့တို့ပဲကြီးမားတဲ့တို့ပဲခြေတော်ညောင်းတဲ့တို့လူပဲအိတ်ခတ်တဲ့တို့လူပဲအိတ်တော်ဖျားမို့မဟုတ်လို့ဖျားမဟုတ်လို့မောတာဖျားဆိုရင်မမောတတ်ဘူးအာမင်ဆိုဖျားဆိုရင်မမောတတ်ဘူးဖျားဆိုတာမမောတတ်ဘူးဖျားဆိုတာမမောတတ်ဘူးဖျားဆိုတာမငံ့ကြီးတတ်ဘူးဖျားဆိုတာမငံ့ကြီးတတ်ဘူးဖျားဆိုတာအာနေခြင်းမရှိဘူးဖျားဆိုတာအာနေခြင်းမရှိဘူးဖျားဆိုတာမမားတတ်ဘူးဖျားဆိုတာမမားတတ်ဘူးစံစာထဲမှာဖျားရဲ့ညီချင်းဖျားရဲ့ညီချင်းကျော်ထားတာများတယ်ပြီးမှလူဆိုရင်လူရဲ့အဖြစ်လူရဲ့အဖြစ်လူရဲ့အဖြစ်ကိုပြောထားတာများတယ်အခုကျွန်တော်လာခဏီရက်ပိုင်းလူမှမှစာအုပ်တော့ဝယ်50ဒေါ်လာကျော်ကျော်ပြရအဲ့ဒီစာအုပ်ထဲမှာယေရှုခရစ်ကိုဘယ်လိုခေါ် Christ is the ultimate paradoxအဲ့ဒါတော့အမေရိကန်လူမျိုးအဖြူကရေးထားတာ Christ is the ultimate paradox ခရစ်တော်ကြီးရဲ့ we your deed we your deed ဆိုတာစတင်ခြင်းပဲအများဆုံးအများဆုံးအများဆုံးပုဂ္ဂိုလ်ဖြစ်တယ်တဲ့ခရစ်တော်ကြီးစတင်ခြင်းပဲအများဆုံးအများဆုံးပုဂ္ဂိုလ်ဖြစ်တယ်ပြီးတော့မှသူကပါရေးထားတယ်ယေရှုဒီယေရှုဒီဖယားတကီတာတော်ဖြစ်တယ်ကျန်ကိုကျန်ကကျန်ညွန်ကျန်ချက်ပေါ့ညာဆိုရေးထားတယ်ရပေါင်းများစွာပြီးရင်ယေရှုဒီလူတဟာဖြစ်တယ်ဒီနှမျိုးဒီပြဒီနှမျိုးဆိုစာမျက်နှာတရားကြောအဲ့ဒီစာအုပ်စာအုပ်နဲ့လည်းကျွန်တော်ဝယ်စာအုပ်ဆိုဝယ်ဒေါ်လာ50ဒါပေမဲ့အခု iPad ထဲကို download ထည့်ရင်50ဒေါ်လာကျွန်တော်နှမျိုးစလုံးရှိတယ်စာအုပ်ကြည့်ရတယ်ပိတ်တာပေါင်းများစွာလေးတဲ့အကြောင်းထားရခဲ့ဘယ်အနေနဲ့မစုတဲလို့မရဒါနဲ့ပဲခီးထွက်မှာဒီခောက်ခီးထွက်ဘယ်နှလားကြာနေဒီတော့6လကျော်ကြာတော့မယ်အဲ့ဒါနဲ့အဲ့ဒီစာအုပ်ကြီးကို iPad ထဲမှာ download လုပ်လိုက်တာဖြစ်လို့လေဆိုအိမ်မှာနေတယ်အကုန်ဖတ်ဖို့အချိန်ရှိတယ်ဒါပေမဲ့ဗမာပြည်မှာနားပိတ်မျက်စိပိတ်စိတ်နှလုံးပိတ်အကုန်ပိတ်ခါရတဲ့ခရိယာရှိအဲ့ဒီစာအုပ်ကိုကျွန်တော်ပြန်ပြန် you knowယေရှုခရစ်ဟာဘုရားလို့တည်ခြင်းအဲ့ဒီစာအုပ်ဟာယေရှုခရစ်ဟာဖယားဤတာလည်းဟုတ်တယ်လူဤတာမေရောမာရီဝန်နာနီမွေးတဲ့ယေရှုခရစ်ဟာဖယားဤတာဟုတ်တယ်ဒါပေမဲ့ဝိညာဉ်တုံးနဲ့ရရင်တည်နိုင်တယ်တည်နိုင်လားတည်နိုင်တာပေါ့ဘာကြောင့်တည်နိုင်တယ်လဲဆိုတာတည်ဖို့လဲလို့လဲဘာလို့ဆိုရင်တည်နိုင်တာမှနေရင်တည်ဖို့မေးမယ်လူများရှိတယ်ယေရှုကဘုရားဖြစ်တဲ့ဆိုဘာကြောင့်ဝိညာဉ်တော်နဲ့ရိုက်လို့တည်နိုင်တယ်လဲဘာကြောင့်ဒီကျေးဇူးနဲ့တည်တယ်လဲလို့ခရိယန်တွေဝေခရိယန်တွေပြတ်မှာဖြစ်တယ်ဖြီးပဲဖြစ်တယ်မကြည့်အဲ့ဒီဘုရားသားရဲ့အလုပ်ဒီကျမ်းစာထဲမှာပြောတယ်မြေပေါ်တာလနာလူအဖြစ်လူအဖြစ်33နှစ်ခွဲရှိပြီးတော့
လူဖြစ်တဲ့တန်းနဲ့အပြစ်မရှိဘူးလူဖြစ်ပြီးတော့အပြစ်မရှိမှန်းအပြစ်သားများကိုစားအစာဝင်တည်ပြီးလို့ရတယ်အဲ့တော့မှတရားဥပဒေနဲ့ညီသွားတယ်နတ်ဆိုးလဲဆွဆွဲလို့မရတော့ဘူးဘုရားသခင်ကလည်းလက်ခံသွားတယ်မကြည့်အဲ့တော့အဲ့ဒီဖျားသားရဲ့လုပ်ကံအပြစ်ဖြေခြင်းပြစ်ပူဇော်ခြင်းမိမိရဲ့ဖျားဖြစ်ကိုစွန့်လွတ်ခြင်းအဲ့ဒီမေတော်မာရီဝင်းမလာပြီးတော့လူလာဖြစ်တဲ့လူအဖြစ်မွေးဖွားတဲ့ဖျားသားဤအလုံးဒီဖျားစစ်စစ်အဖြစ်ကိုစွန့်နေစွန့်နေစွန့်စွန့်တော့လူစစ်စစ်လာဖြစ်တယ်လေဖျားစစ်စစ်ကိုစွန့်ပြီးမှလူစစ်စစ်လာဖြစ်တာလေအာမင်အဲ့တော့မေရောမာရီဝန်ထဲမှာနေတဲ့အဲ့ဒီဖျားဤသားတော်ဟာဖျားဘုံရှိဖျားဤဘုံရှိဖျားဤစီစဉ်ရှိဖျားဤတပ်ပြူတန်ရတော်ရှိဘာမှမရှိတို့တို့တော်လေဖျားဤအဖြစ်တော်ကံဤဇန်ချောမသွားဘူးဖျားကြီးအဖြစ်တော်ကံဤနည်းနည်းလေးမှရော့သွားဘူးဝင်ချီပါချောင်းရေးဆိုပုံနေသည်လူသားဖြစ်တဲ့ယေရှု၌လူသားဖြစ်တဲ့ယေရှု၌ဖျားစစ်စစ်ရနှုံးပြေခရစ်တော်ကပုံနေသည်ဒီမှာတည်ခြင်းကပြန်ရှင်တော်ယေရှုခရစ်တည်ခြင်းကပြန်ရှင်တော်ဝိညာဉ်မွေးဖွားခြင်းမှာယေရှုခရစ်တည်အကူဆုံးဖြစ်တယ်တည်ခြင်းကပြန်ရှင်သူအားလုံးခြင်းမှာယေရှုခရစ်တည်အကူဆုံးဖြစ်သည်ဒါကြောင့်လို့ယေရှုခရစ်ဒီတာဝတ်ကိုရတယ်ဘုရားခင်ဤတာဝတ်ဖြစ်သည်ဘုရားခင်ဤတာဝတ်ဖြစ်တဲ့ခရစ်တော်ကြီး All in Christ အယားခတဲ့ရှိတော်ခရစ်တော်လည်းဖြစ်သည်ကဲအဲ့ဒီပလင်ပေါ်ရောက်သွားတဲ့တာဝူဖြစ်တဲ့ခရစ်တော်ကြီးဖရာကြီးသားပဲအာမင်ဒါပေမဲ့အဲ့ဒီဖရာကြီးသားရဲ့ယာထူးကမတူတော့တေချင်းကပြန်ရှင်တဲ့ခါမှာဘွက်ဆယ်ခုကြော်ရအာမင်နံပါတ်1ကယ်တင်ရှင်အရှင်သခင်ဘူကောဖရာကြီးသားဘူးယေဘရဟိမရှေ့နေဂျာဝေကိုစားပြူလူဖယားနဲ့လူဂျာထဲမှာအမတ်ခံတိုက်တော်အမြင်ကြောက်ဒီခြင်းကပြန်ရှင်ပြီးမှနောက်ထပ်ရတဲ့ဘွက်တွေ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 အများကြီးထပ်ရလို့မကဘူးကောင်းကင်ဘုံမှာဖယားဖန်ဆင်းခံမဟုတ်တဲ့နိုင်ငံမှာဖြစ်တဲ့ဖယားရဲ့နိုင်ငံမှာရှိတဲ့ဘွက်အာနာအလုံးရတယ်ဖန်ဆင်းခံကဘာနိုင်ငံမှာရှိတဲ့ဘွဲ့အာဏာအလုံးရတယ်ဒီလိုဆိုရင်ဒီပေါ်မှာရောက်သွားတဲ့ဖယားကြီးသားနဲ့ဘယ်တော့မှဒီကနေမွေးတဲ့ဖယားကြီးသားလူလေးလူသေးလားဘယ်သူ့ဘာလဲဒီမှာရှိတော့မှာဝိညာဉ်တုံးနဲ့ရရင်တေပါတယ်လို့ပြောနေမှာတကောမရှိဘုရားမရှိဘုရားမရှိဘုရားညာတော်မရှိဘုရားမရှိအစွမ်းမရှိဘုရားမရှိအဲ့ဒီဖျားသားအဲ့ဒီဖျားသားမေတော်မာရိယာကိုဝေးတဲ့ဖျားသားဒါပေမဲ့ခြင်းကပြန်ရှင်တဲ့ဖယားသခင်သားဆိုတာနှစ်နိုင်ငံဖန်ဆင်းခံဖို့တဲ့ဖျားရဲ့နိုင်ငံကိုဖန်ဆင်းခံနိုင်ငံမှာရှိရှိတည်းများအာနာတကိုအားလုံးအလုံးရရကဘူးနတ်ဆိုအလုံးကွက်အလုံးတတကွက်အာမင်ခါတော်ရကွက်ဘာကွက်ညာကွက်အလုံးအာမင်
ဒီဖျားသားဒီဖျားသားအာမင်ဒီဖျားသားရဲ့အလုပ်နဲ့ဒီဖျားသားအလုပ်တူလားမတူဘူးဒီဖျားသားရဲ့အလုပ်နဲ့ဒီဖျားသားအလုပ်တူလားမတူဘူးမတူဘူးဆိုတာကြိုက်တဲ့ခရိယာဘာမီဖျားသားလို့ပြောရင်တဲ့တယောက်မှမတည်တော့ဒီတယောက်လုပ်နေတဲ့အလုပ်ဟာအခုကဘာပေါ်မှာရှိတဲ့မြေတုမစိုးဘာပေါ်မှာရှိတဲ့မြေတုအဲ့ဒီဖျားသားကိုလက်ဆောင်ပေးလိုက်အာမင်ဝတ်တဘိုးရှိတဲ့အာနာရှိတဲ့လောဘိတ်ပွင့်ရှိတဲ့ဖျားသားကိုစီလွတ်လိုက်တယ်လက်ဆောင်ပေးလိုက်တယ်ဤသူမစိုးဘုရားဘာသာဖြစ်စေမစလင်ဖြစ်စေအင်ဂျူဖြစ်စေနတ်စာဖြစ်စေဘယောမေဖြစ်စေခရိယံမိကဖြစ်စေလက်ခံလို့ရတယ်လက်ခံရင်ခရစ်တော်၌ရှိတာအကုန်ရတယ်အာမင်ခရစ်တော်ရရင်အကုန်ရပြီဘယ်ခရစ်တော်လဲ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 စံပြေဘဝဒုံကတိချတိတ်ဘဝဒုံကစံပြေဘုရားမှာတိတ်ကိုရုပ်ပုံပြပြပြီးတော့ပြောပြတဲ့တော်မဟုတ်ဘူးအာမင်โอ้ขึ้นต่อครับอาเมนอาเมนเตะไอ้มาฉิกหาได้คริสต์บ่ฮู้อาเมนคริสต์โลပြောยินดีๆจาๆเป็นคริสต์เลยสรามเมียงจีอาเมนมาจีเนาะအလုံးမတူကားလိုက်မတိုက်ခင်အလုံးတစ်ခုအဖြစ်ဖြစ်ချင်းကားလိုက်မတိုက်ခင်အဖြစ်ဖြစ်ချင်းကားလိုက်ပြီးတော့ဘလာနှစ်ချီဖြစ်တော်လူနိုင်ဘလာနှစ်ချီဖြစ်တော်လူနိုင်မကောင်းတဲ့လူကိုကောင်းစီကိုအတန်ရှင်းလူကိုအတန်ရှင်းလူဖြစ်အောင်အဖြောင်းမတူကိုမတူကိုတောင်းမတူဖြစ်အောင်ဖြောင်းမတူဖြစ်အောင်မမတော်တူကိုမမတော်တူကိုမလာအောင်မလာအောင်ပညာမရှိတူကိုပညာရှိကိုပညာရှိလာအောင်ပညာရှိလာအောင်လူဤဝိညာဉ်ထဲ၌လူဤဝိညာဉ်ထဲ၌ဝိညာဉ်ဖြစ်သောခရစ်တော်ကဝိညာဉ်ဖြစ်သောခရစ်တော်ကလူရဲ့စိတ်နှလုံးကိုယ်ခန္ဓာနှင့်တစင်လူရဲ့စိတ်နှလုံးကိုယ်ခန္ဓာနှင့်တစင်ဒီနေ့တိုင်းဒီနေ့ဆက်တိုင်းဆက်တိုင်းအချိန်တိုင်းအချိန်တိုင်းဖြစ်စီပြီဖြစ်စီပြီသူဖြစ်နေတဲ့အတိုင်းသူဖြစ်နေတဲ့အတိုင်းမိမိကိုဖြစ်စီမိမိကိုဖြစ်စီသူဖြစ်နေတဲ့အတိုင်းသူဖြစ်နေတဲ့အတိုင်းမိမိကိုဖြစ်စီနေတယ်မိမိကိုဖြစ်စီခါရဲ့ဤပဲချက်တိုင်းခါရဲ့ဤပဲချက်တိုင်းမိမိကိုဖြစ်စီတယ်မိမိကိုဖြစ်စီတယ်အဖရဲ့လူတော်တိုင်းအဖရဲ့လူတော်တိုင်းမိမိကိုဖြစ်စီပြီးမိမိကိုဖြစ်စီပြီးမိမိကိုဖြစ်စီပြီးတယ်ဆိုတာလူကြီးဝိညာဉ်ထဲမှာနေတဲ့ခရစ်တော်ရဲ့ဝိညာဉ်ကဖြစ်စီပြီးအာမင်အဲ့ဒါအင်္ဂလိပ်လိုအတူတောက်ပြောတာ indwelling Christ indwelling Christလူဤဝိညာဉ်အတွင်း၌ကိဝတ်တော်လူဤဝိညာဉ်အတွင်း၌ကိဝတ်တော်ခရစ်တော်ကခရစ်တော်ကဖြစ်စီအရှင်ဖြစ်တော်ကြောင့်ဖြစ်စီဖြစ်တော်ကြောင့်မိမိကိုဘုရားသခင်ရဲ့လူတော်အတိုင်းမိမိကိုဘုရားသခင်ရဲ့လူတော်အတိုင်းဖြစ်စီပြီးနေသည်အာမင်အဲ့ဒီတဲမှာနေပြီးတော့ဒီဒီတဲ့ခရစ်တော်ကမိမိကိုဖြစ်စီပေးနေတာကအလုတ်ကိုရလတ်ကိုမတူဘူးဒီမှာရှိတဲ့ခရစ်တော်လုပ်နေတဲ့အလုတ်ကရလတ်ကိုမတူဘူးဒီမှာ
မေတော်မာရိယာရဲ့မွေးတဲ့ခရစ်တော်ကအပြည့်ဖြည့်ပေးဖို့ဆိုဒီထဲမှာရှိတဲ့ခရစ်တော်ကအပြည့်ဖြည့်ပေးနေတာမဟုတ်ဘူးအဲ့တော့ဥပမာအခုခရိယန်ကြီးကခရစ်တော်လို့ပြောရင်ဘောင်းထဲမှာဟိုခရစ်တော်ကြီးထင်ပြီးတော့ဟိုခရစ်တော်ကတော်မျိုးအလုံးလုံးတယ်လို့ထင်ရောဒီခရစ်တော်ကအလုံးသုံးမျိုးလုံးတယ်လို့ထင်ရင်ပါပါတဲ့ဟိုခရစ်တော်ကအလုံးနှမျိုးလုံးတယ်လို့ထင်ရင်ပါပါတဲ့မာတယ်ဒီဘက်ခရစ်တော်ကဒီဘက်အလုံးလည်းလုံးတယ်လို့ထင်ရင်ပါပါတဲ့မာရရောဒီခရစ်တော်ကဘဝခရစ်တော်ကဒီနှမျိုးလုံးတယ်လို့ထင်ရင်ပါပါတဲ့မာရဘယ်ခရစ်တော်ကဘာလုပ်လုပ်တယ်ဘယ်အချိန်မှာလုပ်တယ်ဆိုတာမခွဲခြားတတ်ချင်လုံးချလဲလုံးချလဲခြားခြားလဲခြားခြားလဲခြားစီဘုရားတယ်ဒီမှာလဲဖရာသားပဲဒါလဲဖရာသားပဲဒါလဲဖရာသားဒါပေမဲ့မတူဘူးမတူဘူးမတူဘူးအာမင်အာမင်ဒါလဲခရစ်တော်ပဲဒါလဲခရစ်တော်ပဲဒါလဲခရစ်တော်ပဲဒါပေမဲ့မတူဘူးအာမင်မတူရာကိုမတူကြောင်းမြင်တော့ပညာရှိအာမင်မတူရာကိုလူတွေချီးမြှောက်သူကဖူဖူမတူရာကိုတူတယ်ချီးမြှောက်သူကဖူပဲအဲ့ဒါကိုကျမ်းစာထဲမှာဖျားလောက်ပြတ်သားတာဖျားလောက်ပြတ်သားတာဖျားလောက်ရှင်းရှင်းပြောတာဖျားလက်ရှိအာမင်ဒါပဲလူပဲရှုပ်တာဖယောင်းမမှားဘူးဖယောင်းမမှားဘူးလူပဲမှားတာလူပဲမှားတာလူပဲမှားတတ်တာလူပဲမှားတတ်တာဖယောင်းဘယ်တော့မှမမှားဘူးဖယောင်းမမှားဘူးစန်းစာလည်းမမှားဘူးစန်းစာလည်းမမှားဘူးစန်းစာဖတ်တဲ့ဘုရားမှားတယ်စန်းစာဖတ်တဲ့ဘုရားအဲ့ဒီမှားတဲ့ဘုရားစန်းစာတော့ဖတ်ပါမှားတဲ့ဘုရားမှားမြင်မှားရတယ်ကျန်းစာတက်လဲမှားရတယ်ကျန်းစာတန်ကျွတ်တက်လဲမှားရတယ်သူကကောင်းမကောင်းလားအဲ့ဒီမကောင်းတဲ့လူကိုဖျားကကိုယ့်ကိုသူ့အတိုင်းကောင်းစီပေးနေပြီကဲဖယားရဲ့သားတော်ကိုဖယားတော်ကိုကိုအတွက်ကိုအတွက်ဖယားသခင်နှစ်ခါစီလွတ်တယ်ဖယားသခင်နှစ်ခါစီလွတ်တယ်နှစ်ပြန်စီလွတ်တယ်နှစ်ပြန်စီလွတ်တယ်ပထမတစ်ခေါက်နဲ့ဒုတိယတစ်ခေါက်မတူပါပထမတစ်ခေါက်နဲ့ဒုတိယတစ်ခေါက်မတူပါပထမတစ်ခေါက်ကကိုယ့်ရဲ့အပြစ်ကိုဖြေပေးဖို့ပထမတစ်ခေါက်ကကိုယ့်ရဲ့အပြစ်ကိုဖြေပေးဖို့ဒုတိယတစ်ခေါက်ကဒုတိယတစ်ခေါက်ပါအဲ့ဒီအပြစ်ဖြေခြင်းရဲ့ရည်ရွယ်ချက်ကိုအတ္တမှာကိုအတ္တမှာလက်တွေ့ခံစားရဖို့လက်တွေ့ခံစားရဖို့လက်တွေ့ဖြစ်လာဖို့လက်တွေ့ဖြစ်လာဖို့အာမင်ဒုတိယခြင်းစီလိုလိုက်တဲ့ယတာကကိုကိုဖြစ်စေပေးခြင်းအာမင်ကိုမယုံတတ်တာကိုယုံတတ်တာစီကိုမမြင်တာကိုမြင်တတ်စီအာမင်အကံဖြစ်တဲ့ကိုဘဝကိုအကံဘဝကလွတ်စီသည်အာမင်အဲ့ဒါဒုတိယခြင်းစီလွတ်တဲ့တာတော်ကလွတ်ပြီတာအာမင်ပထမခြင်းစီလွတ်တဲ့တာတော်တော့တုံးကတင်ကအကံရှိသေးတယ်ပထမခြင်းစီလွတ်တော့တင်ကအတေကောင်ပဲရှိသေးတယ်ပထမခြင်းစီလွတ်တော့တင်ကအဖြစ်ကောင်ပဲရှိသေးတယ်ပထမအခြင်းစီလွတ်တော့တင်ကမယုံကြည်ဘူးဘဝပဲဖြစ်သေးတယ်ဒါနဲ့ဒုတိယအခြေရှင်လို့တော့မှာပဲအဲ့ဒုတိယအခြေရှင်လို့လိုက်တဲ့ခရစ်တော်ကမယုံကြည်တဲ့ကိုယ်ကိုယုံကြည်သူဖြစ်စေတယ်အာမင်အကန့်ဖြစ်တဲ့ကိုယ်ကိုအလင်းလင်းစေတယ်အာမင်မကောင်းတဲ့ကိုယ်ကိုကောင်းလာစေတယ်အာမင်အဲ့ဒါဒုတိယအခြေရှင်လို့လိုက်တဲ့ခရစ်တော်လို့ပေးခြင်းကြောင့်တာယေရှုခရစ်ကြောင့်တာဖြစ်သွားတာယုံလို့ဖြစ်သွားတာမဟုတ်ဘူး။ယုံအောင်ဖြစ်အောင်အဲ့ဒီခရစ်တော်ကလုပ်ပြီးနေတာဖြစ်နေ။
งาโยลูกผิดเลยงาตีลูกผิดเลยงาจั้นจาตัดลูกผิดแล้วแต่พี่น้องเจ็บแต่จวาล่ะงาลุกลูกผิดยิสุคริสต์เสียรู้นะงาลุกลูกผิดงาโยลูกผิดยิสุเข้ามาสินเสียรู้นะมันรู้รอไอ้ดอกคริสเตียนอัปปัสสินแต่นี่มึงนี่ชัดมาจวาล่ะไปจ้าเอล่ะยงลูกผิดตาสุดต้องลูกผิดตาลูกลูกผิดตาเจลูกผิดตาดูลูกผิดตาเอล่ะอาลูกีเจสุดอมหอบาการที่อาเรียกเป็นเจ้าวะลูโลยาเนี่ยสุยการที่อายงโลยาเนี่ยสุยการที่อาสุดต้องโลยาเนี่ยสุยการที่อาเจสุดอมตะคุมันกับบ่าวဒီမှာကျေးဇူးတော်နှစ်ပိုင်းရှိတယ်။ကာရန်ဒီဘက်ကကျေးဇူးတော်ကတမျိုးကာရန်ဒီဘက်ကကျေးဇူးတော်တမျိုးမတူဘူး။ကာရန်ဒီဘက်ကကျေးဇူးတော်ကအကန့်အသတ်ရှိတယ်။စာရှိရဆုံးရှိတယ်။ကာရန်ဒီဘက်ကကျေးဇူးတော်ကအကန့်အသတ်ပဲ။အာမင်။ဒီဘက်ကယေရှုပြုတဲ့ကျေးဇူးတော်ကိုယုံကြည်လက်ခံရင်ခွင့်လွှတ်ခြင်းရတယ်မင်းရဲ့မှာခံရမယ့်ပြစ်ဒဏ်ကနေခွင့်လွှတ်ခြင်းရတယ်ဒါပဲရဒီထက်ပိုမရတော့ဒီထက်ပိုမရရင်အဲ့ဒီကျေးဇူးတော်ခံစားရတော့သူဒီမပြောင်းလဲပြီပါနတ်ဆွေချီနှောင်ချင်းခံရစေနတ်ဆွေချီနှောင်ချင်းခံရစေဒီထက်ထားတဲ့ပုံစံပဲမှာပုံစံဖတ်ထဲမှာပဲရှိသေးတယ်ပုံစံဖတ်ထဲမှာရှိသေးလူခတ်ထားတဲ့ပုံထဲမှာဖတ်ထားတဲ့ပုံထဲမှာအဲ့ပုံထဲမှာပဲချုပ်နှောင်ခံရစေလွမြောက်ခြင်းမရှိရသေးဘူးလွမြောက်ခြင်းမရသေးဘူးလွမြောက်ခြင်းမရသေးဘူးခေတ္တနောက်လည်းလွမရသေးဘူးဘုရားကိုမယုံတတ်သေးဘူးဘုရားကိုမယုံတတ်သေးဘူးကြည့်နှစ်ပိုင်းโอ้เบกะจีซูดอดิเบกะจีซูดอดิลบอย่าชินยะเลยลบอย่าชินยะเลยนะสวยชินองจิงกะลึดเลยนะสวยชินองจิงกะลึดเลยนะสวยลบทาเลยหลูမျိုးยีวาดายีทงตันสินลาไกคณะปงซังผ่ดเอกานี่ลบอย่าชินยะเลยหลูริขัดแต่บองมานี่ลบอย่าชินยะเลยလွယ်မှချင်းတဲ့ကနေလွမြောက်ချင်းရတယ်။မကြည့်ဒီဘက်ကလွမြောက်ချင်းရတယ်။လွမြောက်ချင်းရပြီးမှတိုတက်ချင်းချိခွားချင်းတိုတက်ချိခွားချင်းချွေဝါချင်းရင်တက်ချင်းခရစ်တော်၌တပေါင်းတစီဒီဖြစ်ချင်းအဲ့ဒီထဲကိုရောက်အဲ့ဒီလိုရောက်ဖို့ကအစင်စင်အစင်စင်အစင်စင်ဖြစ်စင်အစင်စင်ဖြစ်စင်အစင်စင်ကျေးဇူးတော်ဆုံးဆုံးကျေးဇူးတော်ဆုံးဆုံးဘုံတော်ထတ်ထတ်ဘုံတော်ထတ်ထတ်အေးအဲ့ဒီလွမြောက်ချင်ရပြီးမှအဲ့ဒီဖရာရဲ့နိုင်ငံတော်ထဲသို့ဖရာရဲ့နိုင်ငံတော်ထဲသို့ဘုံတော်ချင်းဖြစ်တယ်ဆက်ပါချင်းလွမြောက်ချင်ရပြီးမှရောက်တာအဲ့ဒါဒုတိယကျေးဇူးတော်ဒုတိယကျေးဇူးတော်ကပလင်ပေါ်ရောက်တဲ့အထိကျေးဇူးတော်တက်တက်နဲ့ပဲကျေးဇူးတော်တက်တက်နဲ့ပဲရောက်သွားတာရောက်သွားတယ်ပလင်ပေါ်ရောက်စီတဲ့ကျေးဇူးတော်နဲ့ငရဲကလွတ်တဲ့ကျေးဇူးတော်မတူပါငရဲကလွတ်တဲ့ကျေးဇူးတော်မတူပါငရဲကလွတ်တဲ့ကျေးဇူးတော်ငရဲကလွတ်ယုံကလေးတာတာလေးလွတ်ယုံကလေးပဲရှိတယ်အဲ့ဒီမမပြီခရိယံဆိုရင်ငရဲကတွေ့ယုံကလေးကျေးဇူးတော်နဲ့ကြွားနေတယ်မာနထောင်နေတယ်ကြည်နှက်နေတယ်ကြည်နှက်နေတယ်အဲ့တော့မကြာခင်မောင်မိုက်တဲ့အန်သွားခဲ့ကြည်ချင်းတဲ့ပိချခံရတော့မယ်ဒီဘက်ကကျေးဇူးတော်တပိုင်းလေးပဲလက်ခံချင်းကြောင့်ရရသားတော်စီလူချင်းတပိုင်းပဲလက်ခံချင်းကြောင့်
신의감사드리신의비차카입니다비차카입니다룸역침시룸역침시쩌와침시쩌와침시옥소냉삼시옥소냉삼시하야의연구나인냉삼시야의연구나인냉삼시판신카야구나인냉삼시판신카야구나인냉삼시판신카아야이아우마베룸모카야리အလုံးလုံးပြီးတော့အလုံးလုံးပြီးတော့အလုံးရဲ့ကြုံဖြစ်ရင်မှားတယ်အလုံးရဲ့ကြုံဖြစ်ရင်မှားတယ်အလုံးလုံးတာမမှားဘူးအလုံးလုံးတာမမှားဘူးအလုံးလုံးပြီးတော့အလုံးရဲ့ကြုံဖြစ်ရင်မှားတယ်အလုံးလုံးတာမမှားဘူးပတ်စံရှာတာမမှားဘူးပတ်စံရှာတာမမှားဘူးပတ်စံရှာပြီးတော့ငွေရဲ့ကြုံဖြစ်ရင်မှားတယ်ပတ်စံရှာပြီးတော့ငွေရဲ့ကြုံဖြစ်ရင်မှားတယ်အိမ်တော်ပြုတ်တာမမှားဘူးအိမ်တော်ပြုတ်တာမမှားဘူးအိမ်တော်ပြုတ်ပြီးတော့အိမ်တော်ရဲ့ကြုံဖြစ်ရင်မှားတယ်အိမ်တော်ပြုတ်ပြီးတော့ကြုံဖြစ်ရင်မှားတယ်ခလဲမွေးတာမမှားဘူးခလဲမွေးပြီးတော့ခလဲရဲ့ကြုံဖြစ်ရင်မှားတယ်ပညာရှာတာမမှားဘူးပညာရှာပြီးတော့ပညာရဲ့ကြုံဖြစ်ရင်မှားတယ်ပညာရှာပြီးတော့ပညာရဲ့ကြုံဖြစ်ရင်မှားတယ်အာမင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 ်နာမည်ကံကရိယာနဲ့အဲ့ဒီအောက်မှာပဲရှိသေးတယ်ကြောင့်ဖြစ်လို့ ਨੇ ပါကြည့်ကားတိုင်းတိုင်ခင်ကျေးဇူးတော်ဒီတစိတ်တစ်ပိုင်းဖြစ်တယ်ကားတိုင်းတိုင်ခင်ကျေးဇူးတော်ဒီတစိတ်တစ်ပိုင်းဖြစ်တယ်ဘုရားရဲ့ခွတ်လွတ်ခြင်းရယုံကလေးပဲရှိတယ်ရဲ့ခွလွချင်းကိုပဲလက်ခံတော်သူဒီရဲ့ခွလွချင်းကိုပဲလက်ခံတော်သူဒီမပြောင်းလဲနေဘူးမပြောင်းလဲနေဘူးစိတ်ပုတ်ပဲရှိနေတယ်ခြင်းမြောင်းတော့စိတ်ပဲရှိသေးတယ်ခြင်းမြောင်းနဲ့အတွေးခေါ်ပဲရှိသေးတယ်လူမျိုးဆွဲလူမျိုးဆွဲဂိုင်းဆွဲဂိုင်းဆွဲဘွာရဆွဲလူပဲချုံအောင်ခြင်းအောက်မှာပဲရှိသေးတယ်လူရဲ့ချုံအောင်တန်တရားဝတ်စင်ရဲ့ထဲမှာပဲရှိသေးတယ်မကျွတ်မလွတ်သေးဘူးဘုရားသခင်ဒုတိယအချိန်စေလွတ်တဲ့ဘုရားရဲ့သားတော်အားဖြင့်ပဲဒုတိယအချိန်ဘုရားစေလွတ်တဲ့သားတော်ကြီးဒုတိယအချိန်ဘုရားစေလွတ်တဲ့သားတော်ကြီးတည်ခြင်းမှပြန်ရှင်တော့အသက်ဖြစ်သည်တည်ခြင်းမှပြန်ရှင်တဲ့အသက်ဖြင့်တကူဖြင့်ဒီဤဝိညာဉ်စိတ်ခန္ဓာနေတဆင့်ကိုအတွက်ရှင်ပေးနေသည်ပထမအချိန်ဘုရားစေလွတ်တဲ့သားတော်သည်မွေးလာတော့အသက်ဖြင့်ရှင်ခြင်းကြောင့်ဝေလာတော့တည့်ရှိတဲ့ဝေရှိတည့်နေရှိတဲ့ဝေရှိတည့်နေရှိတဲ့ဝေလာတော့လူဤအသက်နဲ့ရှင်နေတဲ့ယေရှုခရစ်ကဝေလာတော့ဖြစ်နေတဲ့ယေရှုခရစ်ကတင့်အတွက်ရှင်ပေးလို့မရဘူးတင့်အတွက်ရှင်ပေးလို့မရဘူးတင့်ကိုစားသိပြီးဖို့လာတာဖြစ်တယ်ရှင်ပြေလို့မရဘူးတင့်ရှင်ပြေလို့မရဘူးတင့်ချစ်စေလို့တဲ့သားတော်ပဲတင့်ထဲကနေတင့်ထဲကနေတစင်တင့်ကိုစားရှင်ပြေမှုလာခြင်းဖြစ်တယ်တင့်ထဲကနေတစင်ကိုစားရှင်ပြေမှုလာခြင်းဖြစ်တယ်ယေရှုတော်အစရှိပြီးတော့ယေရှုတော်အစရှိပြီးတော့အဆုံးရှိတော်မူအဆုံးရှိတော်အတန်တန်ရှိတော်မူအတန်တန်ရှိတော်မူမရပ်နာတော်မူမရပ်နာတော်မူပြီးပြီဆိုတာမရှိတော့ဘူးကြီးပြီဆိုတာမရှိတော့ဘူးကြီးတဲ့ဒုတိယယေရှုတော်ကြီးဒုတိယယေရှုတော်ကြီးအကန့်အသတ်မဲ့ဖြစ်တယ်အကန့်အသတ်မဲ့ဖြစ်တယ်မကောင်းသောကျွန်ုပ်ကိုမကောင်းသောကျွန်ုပ်ကိုကောင်းလာစီတယ်ကောင်းလာစီတယ်မဖြောက်မတဲ့ကျွန်ုပ်ကိုမဖြောက်မတဲ့ကျွန်ုပ်ကိုဖြောက်မလာလာစီတယ်ဖြောက်မလာစီတယ်မမြင်မကန်းတဲ့ကျွန်ုပ်ကိုမမြင်မကန်းတဲ့ကျွန်ုပ်ကိုမမြင်မကန်းတဲ့ဘဝကနေမမြင်မကန်းတဲ့ဘဝကနေကျွန်ုပ်ကိုဒီမြင်လာစေတယ်ဒီမြင်လာစေတယ်အဲ့ဒါဒုတိယကြီးစုတော်ဖြစ်တယ်ဒီချင်းကပြန်ရှင်တော်ခရစ်တော်ကရ
ေးဇူးတော်ဖြစ်သည်ယေရှုတော်ရှိခိုးတော်ဖြစ်သည်ယေရှုတော်သည်အာမင်ယခင်တည်းဖြစ်သည်ယခင်တည်းဖြစ်သည်ကျွန်တော်ရဲ့အသက်ဖြစ်သည်ကျွန်တော်ရဲ့အသက်ဖြစ်သည်ကျွန်တော်ရဲ့အစာအစာဖြစ်သည်ကျွန်တော်ရဲ့အစာအစာဖြစ်သည်ကျွန်တော်ရဲ့တောက်ဆရာရင်ဖြစ်သည်ကျွန်တော်ရဲ့တောက်ဆရာရင်ဖြစ်သည်ကျွန်တော်ရဲ့ဝိညာဉ်ရှင်စေဖို့ကျွန်တော်ရဲ့ဝိညာဉ်ရှင်စေဖို့အသက်ရှူဆရာရင်ဖြစ်သည်အသက်ရှူဆရာရင်ဖြစ်သည်ကျွန်တော်ရဲ့ဉာဏ်ပညာဖြစ်သည်ကျွန်တော်ရဲ့ဉာဏ်ပညာဖြစ်သည်ခရစ်တော်ကြီးကျွန်တော်ရဲ့ဆက်ရှင်ခြင်းဖြစ်သည်ကျွန်တော်ရဲ့ဆက်ရှင်ခြင်းခရစ်တော်ကြီးကျွန်တော်ရဲ့ငြိမ်သက်ခြင်းဖြစ်သည်ခရစ်တော်ကြီးကျွန်တော်ရဲ့ဝမ်းမြောက်ခြင်းဖြစ်သည်ခရစ်တော်ကြီးကျွန်တော်ရဲ့အရာခံခြင်းဖြစ်သည်ခရစ်တော်ကြီးကျွန်တော်ရဲ့တော်တဲ့အောင်ခြင်းဖြစ်သည်ခရစ်တော်လို့ပြောရင်ကားတိုင်းဒီဘက်ကခရစ်တော်မဟုတ်ဘူးအဲ့တော့ဒီဘက်ကခရစ်တော်ကိုဟိုအလုံးအခုလုပ်တဲ့ထင်ရင်မှားတယ်ဒီခရစ်တော်ဒီအလုံးအခုလုပ်တဲ့လို့ထင်ရင်မှားတယ်ဟုတ်တယ်မှားတာကိုမှားတယ်လို့မမြင်မှန်တာကိုမှားတယ်လို့ထင်ဦးမယ်ကဲခရီးကင်းကသားတော်ဘယ်နှပြန်လွတ်တယ်နှပြန်လွတ်တယ်နှစ်ခါလွတ်တယ်ကိုအတွက်နှစ်ခါလွတ်တဲ့ရွယ်ချက်ဟာမတူဘူးနှစ်ခါလွတ်တဲ့နှစ်ခါလုတ်တဲ့ရက်လက်တည်းမတူဘူးနှစ်ခါလုတ်တဲ့ရက်လက်တည်းမတူဘူးတပိုင်းနဲ့ယုံရင်တပိုင်းနဲ့ယုံရင်နောက်တပိုင်းဆုံရှုံသွားတယ်နောက်တပိုင်းဆုံရှုံသွားတယ်ယုံနဲ့ဆုံရှုံတယ်ယုံနဲ့ဆုံရှုံတယ်တင်တပိုင်းနဲ့ယုံတယ်တင်တပိုင်းနှစ်ပိုင်းရတယ်လို့ယုံရင်တပိုင်းနဲ့ယုံပြီးတော့နှစ်ပိုင်းမရနိုင်ဘူးတပိုင်းနဲ့ယုံရင်တပိုင်းနဲ့ရမှာပဲနှစ်ပိုင်းလက်ခံမှနောက်တပိုင်းကလက်ခံမှရဒီတပိုင်းကယုံမှရတယ်။ဟိုတပိုင်းကလက်ခံမှသဘောတူမှရတယ်။မတူဘူး။ဒီဘက်ကယုံခြင်းအဖြစ်ရတာကိုဒီဘက်ကယုံခြင်းအဖြစ်ရတယ်။မတူဘူး။ကဲ။ဒီကုန်းချုပ်တော့။ဒီကုန်းချုပ်ပြီးမှနောက်ကောင်းစင်တစ်ခုသွားတော့။အဲ့တော့ကြည့်ခရစ်တော်အစာဦးနိုင်ရှိတဲ့ခရစ်တော်ဘုရားဖြစ်တယ်ဘုရားဖြစ်တယ်ဒါကြီးဘုရားဖြစ်တယ်ဘုရားဖြစ်တယ်လူမဟုတ်ဘာမဟုတ်လူမဟုတ်ဘူးလူမဟုတ်ဘူးဒါပေမဲ့လောကမှာမေရောမာရိဘုန်းထဲမှာလူလားဖြစ်တော့လောကမှာမေရောမာရိဘုန်းထဲမှာလူလားဖြစ်တော့လူလည်းဖြစ်တယ်ဘုရားလည်းဖြစ်တယ်လူလည်းဖြစ်တယ်ဘုရားလည်းဖြစ်တယ်ဒီချင်းကပြန်ရှင်တော့ဒီချင်းကပြန်ရှင်တော့ဘုရားလည်းဖြစ်တယ်လူလည်းဖြစ်တယ်ဘုရားလည်းဖြစ်တယ်လူလည်းဖြစ်တယ်ပါကဲဒီဘက်မှာနေတုံးကနတ်ဆရမြို့မှာနေရင်နတ်ဆရမြို့မှာနေတခြားမြို့မှာမရှိဘူးနတ်ဆရမြို့ကနေတခြားမြို့သွားချင်ရင်လူအများအတိုင်းပဲလူများအတိုင်းပဲခြေကျင်လျှောက်မှရောက်နိုင်တယ်ခြေကျင်လျှောက်မှရောက်နိုင်တယ်ဂါလိလဲအိုင်ကိုဖြတ်ချင်ရင်ဂါလိလဲအိုင်ကိုဖြတ်ချင်ရင်လေစီးမှဘုဘကံဖြတ်လို့ရတယ်လေစီးမှဘုဘကံဖြတ်လို့ရတယ်အဲဖြစ်လို့လူဖြစ်လို့အဲ့ဒီမေရောမာရီကဝန်ကနေဝေးတဲ့ဖယားကြီးသားကြီးအဲ့ဒီ33နှစ်ပွဲအခြေကသူ၌ရှိလိပါဝါမရှိဘာလဲယေရှုမပြန်လို့မရယေရှုမပြန်လို့မရကိုဖြောက်လို့မရကိုဖြောက်လို့မရကိုရောက်ပြလို့လည်းမရကိုရောက်ပြလို့လည်းမရနမိတ်လက္ခဏာလုပ်လို့လည်းမရနမိတ်လက္ခဏာလုပ်လို့လည်းမရဒီဘက်မှာ33နှစ်ပွဲဒုံကဒီချာသားကိုဒီမှာနားမထောင်တဲ့လူကဒီမှာဖះနားမလဲနောက်ရှုပ်ပါဒီဘက်ရောက်တဲ့ယေရှုခရစ်ကျတော့လူမြင်နိုင်တဲ့ကိုခန္ဓာနဲ့လည်းနေလို့ရတယ်လူမြင်နိုင်တဲ့ကိုခန္ဓာနဲ့နေလို့ရတယ်ဂိုင်ကြည့်လို့လည်းရတယ်ဂိုင်ကြည့်လို့လည်းရတယ်ရိုက်ကြည့်လို့လည်းရတယ်ရိုက်ကြည့်လို့လည်းရတယ်သ
တဏှာနဲ့ပြချင်လည်းရတယ်တဏှာနဲ့ပြချင်လည်းရတယ်ဓာတ်နဲ့ထိုးချင်လည်းရတယ်ဓာတ်နဲ့ထိုးချင်လည်းရတယ်မတည်နိုင်တော့ဘူးမတည်နိုင်တော့ဘူးအစက်ကပြင်ပူအောင်ထောက်ချင်လည်းရတယ်အစက်ကပြင်ပူအောင်ထောက်ချင်လည်းရတယ်ယေရှုကိုပြန်သွားရင်လည်းရတယ်ယေရှုကိုပြန်သွားရင်လည်းရတယ်မရှိလင်းပါဝါလည်းရှိတယ်ရှိလင်းပါဝါလည်းရှိတယ်ရှိလည်းရှိတယ်ရှိလည်းရှိတယ်ဒိုင်ဖြစ်နေသည်ကိုယ်တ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 ိုင်ဖြစ်နေသည်ဒီပဲရောက်တော့ဖြစ်သည်အာမင်ဘာကြည့်နော်တကူတယ်ပဲတကူတယ်ပဲတကူတယ်ပဲဒီဘက်မှာလည်းခရစ်တော်ပဲဒီဘက်ကလည်းခရစ်တော်ပဲဒီတကူပြီမဲ့ဒီဘက်တုံးကဒီနဲ့ကဲမဖြစ်ပါကိုယ်လုံးလို့မဖြစ်နိုင်ဘူးငါလုံးလို့မရနိုင်ဘူးဒီဘက်မှာတုံးကယေရှုဒီလုံးလို့မရဘူးယေရှုမပြတ်လို့မရဘူးယေရှုမပြတ်လို့မရဘူးကိုယ်ရောက်ဖြောက်လို့မရဘူးပရိသတ်ထဲမှာဘုသူထဲမှာနတ်ဆိုးရှိတယ်ဆိုတာလေယေရှုမသိဘူးတပိင္ဒညာမရှိဘူးဘုသူထဲကနတ်ဆိုးဘယ်လိုနှင်ထုတ်ရမလဲဆိုတာလေယေရှုမသိဘူးမလုပ်တတ်ဘူးအဲ့ဒါဝါချာဝါချာတေပိနောတေပိနောပြန်ရှင်ဖို့လေယေရှုမှာတကောမရှိဘူးအစောမရှိဘူးမလုံနိုင်ခမီးတော်ကဝိညာဉ်တော်ကိုခိုင်းမှာပဲတည်နေတဲ့ယေရှုကြီးပြန်ရှင်သွားခြင်းဖြစ်တယ်မာကြီးခရစ်တော်ရဲ့တပည့်တော်ဖြစ်တဲ့ဖိလိပ္ပုသည်ရှမာရိမြဝနီရှမာရိမြဝနီအက်ပီယိုပီအမတ်စီကိုအက်ပီယိုပီအမတ်စီကိုစက္ကမိုင်တွင်စက္ကမိုင်တွင်မြေရှုမိုးပြန်ပြီးတော့မြေရှုမိုးပြန်ပြီးတော့ကိုရောင်ဖြောက်ပြီးတော့ကိုရောင်ဖြောက်ပြီးတော့ရွှေခနဲ့ရောက်သွားရွှေခနဲ့ရောက်သွားပြီးတော့ဟိုကနေရွှေခနဲ့ပြန်လာတယ်ဟုတ်ရွှေတူတကိုနဲ့တူမဟုတ်ဘူးအာမင်တူကိုနဲ့တူမဟုတ်ဘူးအာမင်တူတကိုနဲ့တူမဟုတ်ဘူးအာမင်33နှစ်ခွဲ33နှစ်ခွဲယေရှုခရစ်အသက်ရှင်တဲ့အခါမှာယေရှုခရစ်အသက်ရှင်တဲ့အခါမှာသူ့ထဲကနေသူ့ထဲကနေဒဂိုးစ်ဖခင်ရဲ့ဖုန်းနဲ့ကိုစီးခွက်သွားတာဟာဖခင်ရဲ့ဖုန်းနဲ့ကိုစီးခွက်သွားတာတိုက်ရှင်တော်မင်းလားဖြစ်တိုက်ရှင်တော်မင်းလားဖြစ်33နှစ်ခွဲ33နှစ်ခွဲလူအဖြစ်ယေရှုအသက်ရှင်တဲ့ခါမှာလူအဖြစ်ယေရှုအသက်ရှင်တဲ့ခါမှာယေရှုခရစ်တဲ့ကနေယေရှုခရစ်တဲ့ကနေဒီကိုထွက်ပြီးတော့နတ်ဖို့ပလက်လာသွားတာဟာနတ်ဖို့ပလက်လာသွားတာသူထဲကယေရှုဝိညာဉ်တော်ကသူထဲကဝိညာဉ်တော်ကဖြစ်စီအာမင်အဲ့ဒါဝိညာဉ်တော်အဖြစ်လို့ခေါ်တယ်အာမင်ဒီမှာကြည့်နော်ဒီမှာတော့မှာ33နှစ်ခွဲမြည်ပြင်တော့မှာ33နှစ်ခွဲမြည်ပြင်တော့မှာဝိညာဉ်တော်အဖြစ်ဝိညာဉ်တော်အဖြစ်ဒီရောက်တဲ့ခါမှာဒီရောက်တဲ့ခါမှာခရစ်တော်ကခရစ်တော်ကဖြစ်စီဖြစ်စီခရစ်တော်ကဖြစ်စီဖြစ်စီခရစ်တော်ကဖြစ်စီဖြစ်စီပါကွာချားရပြောနပိုင်းရှိတယ်ဗါလဲနပိုင်းရှိတယ်နပိုင်းရှိတယ်နပိုင်းရှိတယ်ဒီဘက်တပိုင်းလုံးမှာဒီဘက်တပိုင်းလုံးမှာ
င်းဖြစ်သွားတယ်ဖြစ်သွားတယ်အထဲမှာရှိတော့ဖြစ်သွားရှိတော့ဖရာအဖြစ်ဖရာအဖြစ်ဖြစ်သွားတာဖြစ်သွားတာမြေပြင်သာသနာတော်မှာမြေပြင်သာသနာတော်မှာဖရာအဖြစ်ဖရာအဖြစ်ဖြစ်သွားတာဖြစ်သွားတာအဲ့ဒီချိန်တုန်းကယေရှုကပြောတယ် I am nothing I am nothing အဘာမှမဟုတ်ဘူးအဘာမှမတတ်နိုင်ဘူးအဘာမှမတတ်နိုင်ဘူးငါလုံးနေတာမဟုတ်ဘူးအာမင်ဘယ်မှာတုန်းကယေရှုဟာနတ်တယ်အမေဒီဘက်ရောက်သွားတော့အဲဝိတိအာမေဟာအာမေဟာအာမေတူလားတူနှစ်ပိုင်းမတူဘူးနှစ်ပိုင်းတူဒီဘက်ကပရိညာကပတိညာတိပတိညာဟောင်းရဲ့အလုံးလုံးမီးကပတိညာဟောင်းရဲ့အလုံးလုံးမီးကဒစိဒစိအာဖြင့်အာဖြင့်ပတိညာတိရဲ့လုံချင်းကပတိညာရဲ့လုံချင်းကဖြစ်စီဒီစီရာဖြစ်တဲ့အတိုင်းရာဖြစ်တဲ့အတိုင်းဒီမျိုးလေဒီမျိုးလေဒီလာကဖြစ်စီဒီလာကဖြစ်စီအာမင်ရာဖြစ်တဲ့အတိုင်းရာဖြစ်တဲ့အတိုင်းရကမိမိကိုရကမိမိကိုဘုတိုင်ဖြစ်စင်းနေသည်ဘုတိုင်ဖြစ်စင်းနေသည်အဲ့ဒီဖြစ်စင်းနေသည်ဖြစ်စင်းနေသည်ရတဲ့နှစ်ထောင်အထိပဲနော်ကန့်တတ်ထားပြီးပြီဖရာဖြစ်စင်းပေးနေတာနှစ်နှစ်ထောင်နှစ်နှစ်ထောင်ဘုပဲလည်းရောက်တော့ဖြစ်သွားပြီအာမင်အာမင်သွားပြီအာမင်အဲ့တော့ဒီဘက်မှာယေရှုခရစ်ကယေရှုရဲ့အသက်တာမှာဖခင်အဖြစ်ဝိညာဉ်တော်အဖြစ်ယေရှု၌ဖြစ်နေသည်ယေရှု၌ဖြစ်နေသည်ကိုယ်လည်းဒီတိုင်းနဲ့ကိုယ်ထဲမှာရှိတဲ့ခရစ်တော်အဖြစ်ဖြစ်နေသည်ကိုယ်ထဲမှာရှိတဲ့ဖခင်ဝိညာဉ်တော်အဖြစ်ဖြစ်နေပြီဖြစ်နေပြီဖို့ပဲလေရောက်တော့ဖြစ်သွားပြီဖြစ်သွားပြီအာမင်ကိုအဖပြည့်စုံသလိုကိုအဖပြည့်စုံသလိုစုံလင်ချက်ပြည့်တဲ့အဖအတိုင်းစုံလင်ချက်ပြည့်တဲ့အဖအတိုင်းစုံလင်ချက်ပြည့်တဲ့အဖအနေမွေးတဲ့သားကြီးစုံလင်ချက်ပြည့်တဲ့အဖအနေမွေးတဲ့သားကြီးချက်ပြည့်တော့သားဖြစ်ချက်ပြည့်တော့သားအာမင်အာမင်ဖို့ပဲရောက်မှာဖို့ပဲရောက်မှာဖို့ပဲရောက်မှာဒါပေမဲ့အဲ့ဒီချိန်မှာဖျားဖြစ်စီခြင်းနဲ့စံနှုန်းကိုယခုကပြင်ဖြစ်စီပြင်းနေသည်အာမင်ဟိုရောက်မှာဖြစ်စီပြီးတော့ဟုတ်ဘူးအခုဖြစ်စီပြီးနာကိုလက်မခံရင်ဟိုဘက်ရောက်တော့တုံရဖြစ်သွားဟိုဘက်ရောက်တော့ပလာဖြစ်သွားဘယ်အချိန်မှာဖျားပါလို့တဲ့ဘယ်အချိန်မှာဖျားပါလို့တဲ့ဘယ်အချိန်မှာဖျားပါလို့တဲ့လို့တိတော်သူဒီပညာရှိဖြစ်တယ်အာမင်လူကဖျားကိုခိုင်းဆံမလို့ဒါလို့ပြေးပါဟွာလို့ပြေးပါဒါလို့ပြေးပါဟွာလို့ပြေးပါတို့ခိုင်းနေရင်ပါမှာဖျားတင့်ရဲ့ခိုင်းခံလားဟုတ်ဟုတ်ဟုတ်မှာဟုတ်တာဖျားလို့ပြေးနေပါကြီးလို့ပြောနေပြီလို့ဥစ္စာဖြစ်စေပြေးနေကြီးလို့ပြောနေပြီဥစ္စာအလိုလိုအတိုင်းကြီးပဲကျက်တိုင်းသူ့ရဲ့တစ္ဆာတိုင်းသူ့ရဲ့စေတနာတော့အတိုင်းသူ့ရဲ့မေတ္တာတိုင်းသူ့ရဲ့ကတိတော့တိုင်းသူ့လုံးပင်းနေပါသည်လို့ပြောနေပြီ။အာမင်။ဒါကိုမယုံရင်ဘာသွားယုံ။အာမင်။ဖယားစကားကိုမယုံတော့သူဖယားကိုမမြင်တော့သူဖယားကိုမယုံတတ်တဲ့လူကစာသွားယုံနေတာ။အဲ့ဒီစာသွားယုံနေလူကဖယားကိုမမြင်လို့ဖယားကိုမသိရောက်မြုံတက်ပြောတော့စာလည်းရုပ်ထိုးတာစာအုပ်ဖွင့်ထားတာအကျန်းစာလည်းမြန်သူခေါင်းခရာရတယ်ကျန်းစာအုပ်ဖွင့်ရေးထားပြီးပြည့်ဖောင်မိုက်ရှိတယ်ဖောင်မိုက်ထဲပြချခံရတာခရိယာဘောနကင်းပြီးပြချခံရဖောင်မိုက်ထဲအန်သွားခက်ချင်းထဲကျန်းစာကလည်းရေးထားတာဒါကြတော့သူတို့မြုံ
可以让他洗手间了吧？阿门。给，黑鸭大老虎。那不讲理对不对？那不讲理对不对？那他妈的不讲啊！一步走进，一步走进，一片皮筋，一片皮筋，就这样子进啊，就这样子进啊，来上皮筋，来上皮筋，来上皮的是啥？来上皮的是啥？念多读啊，念多读啊，念多读不？念多读不？新加坡，新加坡，印尼不？印尼不？啊，新加坡，新加坡，来上皮筋去，来上皮筋。来上皮筋说啦，来上皮筋说啦，念多读啦，念多读啦，念多读不，念多读不，新加坡，新加坡，多闻不，多闻不，印尼不，印尼不，来去看不，去看不，来上皮筋去，来上皮筋去，一步走进说啦，一步走进说啦，念念多心啊，念念多心啊，念加多读啊，念加多读啊。送了钱，送了钱，你拿看金，你拿看金，收看金，收看金，卡看币金，卢卡看币金，新年看金，新年看金，隔夜看金，隔夜看金，阿弟看金，对，阿弟看金，阿弟皮呢？皮皮啊，嗯，一步走进的，一步走进的，皮亚布拉达，皮亚布拉达，卢拉皮金的，卢拉皮金的，卢阿皮达古，卢皮达古。พยาธาพิสิภูโอ้มนามตีเดพยากาโอ้มนามตีเดพยากาดูลาพิสิรอดูลาพิสิรอดูเวโอนาตีจิงจิงจิงด้วยดูเวโอนาตีจิงจิงจิงด้วยอะติขันจินีอะติขันจินีติขัยโตตุกาติขัยโตตุกาพยาอิโอ้มนามตีเดทาวระเตเนชินสิภูพยาอิโอ้มนามตีเดทาวระเตเนชินสิภูพยากาดูลาพิจินีพยากาดูลาพิจินีฉันได้เจอว่าเด็กบุกซีเซ็ตที่เด็กพยากาฉันได้เจอว่าเด็กบุกซีเซ็ตที่เด็กพยากาลุยสิ่งเดียวกับจริงจริงกูลุยสิ่งเดียวกับจริงจริงกูอยู่เต็มที่รออยู่เต็มที่รอลุยกูซ่าลุยกูซ่าสิ่งเดียวกับทำเป็นจริงดีสิ่งเดียวกับทำเป็นจริงดีสิ่งเดียวกับดูกูสิ่งเดียวกับดูกูพยากาเจอว่าฉันได้เนี่ยพยากาเจอว่าฉันได้เนี่ยเจอว่าฉันดาสิบุเจอว่าฉันดาสิบุป้าจอมพยากาดูลาพี่เดเลยป้าจอมพยากาดูลาพี่เดเลยพยาสินสิยานุเย็บพี่โตพยาสินสิยานุเย็บพี่โตพี่โตกาพี่โตกาอยู่สิสิยานุเย็บพี่โตสิสิยานุเย็บพี่โตลูดาเยชูเทมาลูดาเยชูเทมาลาสินจินดีลาสินจินดีลูพี่เดเยชูลูพี่เดเยชูพยาพี่พระเจ้าพยากาดูลาพิจิตรเลยพยากาดูลาพิจิตรดีลูกพยาแตงพิสิบุลูกพยาแตงพิสิบุนี่แค่ที่เขาสักครั้งไฟสุดขอเลยแค่ที่พยาเยี่ยวเจนเนลบสองปีเดียอายาบุจะมาที่ทางลูกขอจะไม่ปะดูมาอโจเมียไม่อยากได้บุดูดาอารมณ์อัตเรพยายตารอเยชูคริสต์กาดูดาอารมณ์อัตเรพยายตารอส่งลึกไล่ไปเมย์ส่งลึกไล่ไปเมย์ปะดูมาไม่อยากได้บุดูดาจะไปที่เดียดูดาจะไปที่เดียพยายตารอสิบลูกจิงกูพยายตารอสิบลูกจิงกูเลสซังเปียจิงกูเลสซังเปียจิงกูไอ้นี่เลสซังกูเลสขันปีมาเบ้เลสซังกูเลสขันปีมาเบ้ที่เบกะโจมยาขันซาลุยะโอเบกะดูดีอาจิพิอาสิลุเดตารอกูเลสซังพีเลสซังพีเลสขันปีมาเบ้เลสขันปีมาเบ้เป็นธรรมะเอกันเยจุยาตะกูขันสาลุยะขันสาลุยะเอรอดิเบกะหากูปุกละติขันลูกขอปุกละติขันสุราปุกละติขันสุราพยากาพยากาลูกูชิโนชิโนจิจาลูกูชิโนชิโนจิจามีมีกูกูเป้พี่โรมันมีกูเป้พี่โรมัน
ချီးပြီးတော့လက်ဆောင်ပေးခြင်းဖြစ်တယ်မိမိພັນစင်ရှင်ကိုພັນစင်ခံအားလက်ဆောင်ပေးခြင်းဖြစ်သည်လက်ဆောင်ပေးခြင်းဖြစ်သည်အဲ့ဒါဒီဘက်ဒုတိယပိုင်းလက်ဆောင်ပေးခြင်းဆိုတာလက်ဆောင်ပေးခြင်းဆိုတာနေတော့သူကနေတော့သူကနေတော့သူထံနေတော့သူထံတို့ဝင်ဖို့တို့ဝင်ဖို့ချင်းကပ်ဖို့ချင်းကပ်ဖို့ယဉ်ကျေးဖို့ယဉ်ကျေးဖို့တော်ဆက်ဖို့တော်ဆက်ဖို့အခွင့်အရေးရဖို့အခွင့်အရေးရဖို့လက်ဆောင်ပေးခြင်းဖြစ်တယ်လက်ဆောင်ပေးခြင်းဖြစ်တယ်အဲ့ဒါပြောပြီးပြီနော်အခုတကပါလုံးအရှိအလဲပိုင်းခဲနေရမစို့တရုတ်ပြည်မြန်မာပြည်အားလုံးကလပီစောဘွားရီစောဘွားရီစီကိုလက်ဆောင်ပေးရင်အဖို့တန်ယတနာရှူငွေကိုပေးပေးပေးယူကဗာလည်းပြေးတမီးပါပေးရတယ်အဲ့ဒီတမီးပါဘာကြောင့်ပေးရတယ်လဲဆိုအဲ့ဒီတမီးနဲ့ကိုစောဘွားကိုသွားလက်ဆောင်ပေးလိုက်ရင်စောဘွားနဲ့ကိုနဲ့ဘာဖြစ်သွားပြီအမျိုးတော်သွားပြီဘာဖြစ်သွားပြီလဲအမျိုးတော်သွားပြီအမျိုးတော်သွားရင်အဲ့ဒီတမီးပေးစားတော့သူကစော်ွားခရိုင်တစ်ခုအပိုင်ပေးလိုက်ခရိုင်တစ်ခုအပိုင်ပေးရင်အဲ့ဒီခရိုင်အဲ့ဒီနင်းစားပြီးတော့နင်းပိုင်နင်းစားပြီးတော့ဒါစင်ရေးစစ်စားပြီးဟုတ်လားဒီနမူနာပြပြီးပြီနော်ဟုတ်ပြီနော်ဒီလိုဆိုရင်လက်ဆောင်ပေးခြင်းဆိုတာပြန်သွားလက်ဆောင်ပေးခြင်းဆိုတာနေတော်သူကနေတော်သူကစည်ရတော်သူကစည်ရတော်သူကမြင်တော်သူထံမြင်တော်သူထံကြွယ်ဝတော်သူထံကြွယ်ဝတော်သူထံအာနာကိုရှိတဲ့သူထံအာနာကိုရှိတဲ့သူထံနေပိုင်တဲ့လူထံနေပိုင်တဲ့လူထံချင်းကပ်ဖို့ချင်းကပ်ဖို့တိုးဝင်ဖို့တိုးဝင်ဖို့ယဉ်ကျေးဖို့ယဉ်ကျေးဖို့တော်ဆက်ဖို့တော်ဆက်ဖို့အခွင့်အရေးရဖို့အခွင့်အရေးရဖို့ချစ်ခံရဖို့ချစ်ခံရဖို့လက်ဆောင်ပေးခြင်းဖြစ်သည်လက်ဆောင်ပေးခြင်းဖြစ်သည်လက်ဆောင်ပေးခြင်းရဲ့ရွယ်ချက်သိပြီလားသိပါပြီဒီလိုဆိုရင်နမူနာပြတယ်ဆိုတာနားလေစီဖို့နမူနာပြတယ်အာမင်ဒါပေမဲ့အဲ့ဒီနမူနာအားဖြင့်ဖျားတခင်ဒီဖျားတခင်ဒီတလောကလုံးမှာရှိတော်ဘုရားဝဒဟိန္ဒူမွတ်စလင်နဆာဖျားမဲအလုံးကိုချစ်လွန်ချစ်လွန်ချစ်လွန်ခြင်းကြောင့်လက်ဆောင်ပေးပြီးတော့လက်ဆောင်ပေးပြီးတော့လက်ဆောင်ပေးပြီးတော့မိမိကိုယ်ကိုလက်ဆောင်ပေးပြီးတော့ချစ်တယ်မိမိကိုယ်ကိုလက်ဆောင်ပေးပြီးတော့ချစ်တယ်ဒီလိုရှိရင်ဘုရားကသူ့ကိုလက်ဆောင်ပေးတယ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 ်နေတိုင်းနိုင်တိုင်းမိနစ်တိုင်းလက်ဆောင်ပေးသည်နေတိုင်းနိုင်တိုင်းမိနစ်တိုင်းလက်ဆောင်ပေးသည်နေတိုင်းနိုင်တိုင်းမိနစ်တိုင်းလက်ဆောင်ပေးသည်ဖျားပေးတဲ့လက်ဆောင်ကဖျားပေးတဲ့လက်ဆောင်ဖျားတဲ့ကဖုန်းတကူဖျားရဲ့ဖုန်းတကူဖျားရဲ့ပညာဖျားရဲ့ပညာဖျားရဲ့ကျွယ်ဝချမ်းသာဖျားရဲ့ကျွယ်ဝချမ်းသာဖျားရဲ့တန်ရှင်းခြင်းဖျားရဲ့တန်ရှင်းခြင်းဖျားရဲ့ပြောင်းမခြင်းဖျားရဲ့ပြောင်းမခြင်းဖျားရဲ့ညီတက်ခြင်းဖျားရဲ့ညီတက်ခြင်းဖျားရဲ့ဝမ်းမြောက်ခြင်းဖျားရဲ့ဝမ်းမြောက်ခြင်းဖျားရဲ့တန်ရှင်းခြင်းဖျားရဲ့တန်ရှင်းခြင်းဖျားရဲ့ကောင်းမြတ်ခြင်းကိုဖျားရဲ့ကောင်းမြတ်ခြင်းဖျားရဲ့ချစ်ခြင်းကိုပေးနေသည်ဖျားရဲ့ချစ်ခြင်းကိုပေးနေသည်ရည်ရည်ကထွက်သည်များအာလို့ဖျားရည်ကထွက်သည်များအာလို့တော်ရတ္တိတယ်တော်ရတ္တိတယ်အမေကဲဖျားဘာပေးနေလဲပြောလက်ဆောင်ပေးနေတယ်ဟုတ်ကဲ့လက်ဆောင်ဘာပေးနေပြောချစ်တယ်ချစ်တယ်ဒီလိုဆိုရင်လက်ဆောင်ပေးတဲ့ခံပါလက်ဆောင်ပေးခြင်းဒီလက်ဆောင်ပေးခြင်းဒီအနာကနိုင်ဖို့အနာကနိုင်ဖို့ချင
간내고신간내고신이내고신이내고치칸야고치칸야고레삼비됨고라그래레삼비진고정말탑겨와아비디너무나빼셔시저는장구묘만이러나니라디지만이장구묘도커떠미인수니တနေ့လုံးညနေပဲအချိန်မှပြန်ရောက်နေပြီ။အဲ့တော့ကျွန်တော်အိမ်မှာလည်းအေးချိုးပြီးသမင်းစားပြီးမှအိမ်ကနေထွက်ဆရာကညွန်အလံပြီးမှပဲစားစားမှတန်ရှင်းညပတ်အဲ့ဒါကြောင့်ဒီတစ်ခွက်မတော့ဘူးတစ်ဖြည်းတစ်ခွက်မတော့ဘူးဘုံဝယ်စားအစာပြီးပါအောင်ဝယ်စားညနေပြန်လာမှပဲဒီတော့နေစားစားနေစုတ်ချက်တာအိမ်ကမထွက်ခင်ကတော့အဲ့ထဲမှာမဆက်ဘူးဘာဖြစ်လို့လဲဆိုရင်ကပိုင်းမှန်ခါနေဝန်နေအောင်စားအိမ်ကခက်ခဲတာအိမ်ထဲမှာကပိုင်းနှိုက်ရှာဘူးအိမ်ကနေခက်ကျူတင်စဉ်းစားပြီးမှဖတ်ကားတက်ကျွန်တော်ချက်လိုက်တော့ရေချိုးလဲဖနာလဲတိုက်ပြီးကိုတျောက်လာတက်နေပြန်ကိုချီတော့ပုံမှာတက်နေတာကိုတိုက်ထားတဲ့ဖနာကခြူခွေးပြီးမုတ်ကြည့်လိုက်တော့မင်းစိတ်တို့လိုက်ရဆိုကားပေါ်မှာလဲချက်တယ်နေတာပဲအဲ့ဒါနဲ့သွားချင်တာဟုတ်ပန်ဆုတာတို့တော့လမ်းပေါ်ရောက်ဆင်းပြီးခဲ့ကျိုးစလမ်းမီမှာရှာပါရှာတော့မြို့ထဲမှာလမ်းမီမှာဆိုင်နေတဲ့ကိုကြည့်ကြည့်ပြီးလမ်းရှာပါအဲ့ဒါနဲ့ကလေးဒီစားတဲ့မုန်းလေးရောထုတ်ပြီးပြီးအဲ့ဒီမုန်းလေးပြီးတော့အိမ်မှာရှိတဲ့မြင်းလူတတိယဒါနဲ့ဆက်လျှောက်ကိုစားဖို့မှမဟုတ်ဘူးကိုစားချင်လို့မှမရှိဘူးဆက်လျှောက်ချောချောအိုးအဝေးရောက်တော့မမေ့တော့ဟုတ်ပြီလားပါရေငါမြင်လို့ကြည့်လို့ကြည့်လို့ငါတို့အချင်းနဲ့လူစိတ်ကမရှိဘူးလေခက်တာအစားမပါအဲ့ဒါနဲ့တနည်းရောက်တော့ထုတ်ပြီးတော့တွေ့ချင်တယ်အပြန်ကြရင်ကားစီပေါ်တယ်ဒါပေမဲ့ကားစီတာတဲ့ယထာစီကိုတော့ပတ်စံပမာဝင်အကြတော့ပဲကြာအဲ့တော့ယထာစီရင်မန်ဆူဒါဘူဂရနီစီဘလောက်ကြမယ်ဒီဘက်စကော့ဇီဘူရာစီဘလောက်ကြမယ်စကော့ဇီဘူရာနီစီပြီးကျွန်တော်ပန်းနိုင်ပြီကတယောက်ပဲဆန်ဘလောက်သူကဘယ်မှာပဲရောက်နေမစ်ရှင်ဘူရာပဲရောက်ကိစ္စမရှိဘူးဒီဘက်ကနေစီမယ်မစ်ရှင်ဘူရာကျမစင်ပြီးဇာနဲ့တပိုင်းချီချီချင်းချောက်ဒီဘက်ပိုင်းနဲ့ချီချင်းချောက်မန်ဆူဒါဘူရာနီစီတော့ပဲဆန်ပြီပါအဝေးကြီးပြန်လဲလမ်းမတော်ပဲပြန်လျှောက်လျှောက်ပြီးတော့ခင်မုတ်ကလေးဝဲဝဲတော့ကြည်နဲ့သွားတာပဲပြန်လျှောက်ဒီမုတ်တထုံနဲ့တလားလို့တနေလို့လျှောက်ဒါပေမဲ့အားရဖြစ်ကြည်နဲ့အဲ့ဒါဒီမုတ်တထုံနဲ့ကန်ပြီးတော့တခါလဲညနေအထိလျှောက်အိမ်လဲတော့ခလေးလေးတနည်းชาวละอยู่เลยสุตัวตุอเมียวตุอเมียวเวตัวผู้ฉิดหรอล่ะอโพตัวไม่ฉิดไม่ฉิดแล้วมันนี่มองอยู่ล่ะเพราะว่าญาณาตกล่ะหรอล่ะมองล่ะอยู่ล่ะพี่รอมาตุอเมียวตัวผู้ฉิดอ่ะตุอเมียนามาเลยกัดအဲ့တော့ဒီမုံလေးပြလိုက်သူမတိဘူးစားပြလိုက်စားပြလိုက်တော့သူကလာရောခေါ်လိုက်တော့လာတော့ကျွေးလိုက်ကျွေးရင်သူကမုံယူပြီးသူ့အမေနာသူကကပ်ပြန်ပြီဟုတ်လားခဏလေးကြာတော့ဒီမုံကိုပြန်ထုတ်စားပြခေါ်လိုက်ပြန်လာတထုတ်လုံးပေးလိုက်လားပေးလိုက်တထုတ်လုံးပေးလိုက်လားပေးလိုက်ဘာဖြစ်လို့လဲဘာလို့လဲ
จะเท่าลงไปไรยังมาลาเราดีใจไหมเครียดอยู่เลยย้ายไปไรยังมาลาเราไอ้เนาะเดี๋ยวทุกเรียวไก่ห้าไก่ห้าพี่น้องมาจะขับย่าไรเอาละย่าไรพี่น้องมาสามย่าไรแล้วชิ้นยองลูกนี่เลยชิ้นกะลาชิ้นกะลาเย็นยาเช่าเช่าเสช่าสวยนี่เด้สวยเอาล่ะโอเคนาเลยอกโนเนาะคณะคณะไปบ่าเมียรอปีล่ะดีโหล่ะดีติคาจะรอพี่ๆมาล่ะรอปีล่ะปีล่ะได้คาจะมาแพ้ล่ะเด้แพ้ล่ะเด้บาลูโหเลยไปนี่เลยเนาะอะคู่กระตุกก็ไม่ตัวเล่นสัมเปเรยาก็ดูกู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 สัมเปเรโอเปล่าจิโรมาโอเปล่าจิโรมาตัวซาซาซาไปแล้วจีนั่นนี่แหละขาจำมาไปซาฮาไปเหรออยู่บ้านเราเลยลาจุ๋ยเลยลาลุเลยลาจุ๋ยรอลาจุ๋ยรอซาลาบุสตูเอรี่ฮอนนัชชี่รอป่าวเอาล่ะเฮ้ตุลาจุ๋ยเนี่ยเขาจะรอนัชชี่รอสตูเอรี่รอปีกูเอาล่ะเฮ้ไอ้ดอกไอ้คลีบุเลสองปีนี่แหละเออนี่เด็กขาจะรอดีมาจีสนอกะอยากดูเล่นเนี่ยดูเล่นเนี่ยปีนยาเลสีเดตาเลสีเดตาเลสีเดปัสสันเลสีเดปัสสันเลสีเดช่วยว่าฉันตาเลเลสสองยาตัวตุกะบ้ามาไม่ชิบูบ้ามาไม่ชิบูกบตรีไม่ชิบูกบตรีไม่ชิบูสิเนราสิเนราဟုတ်လားဒါပေမဲ့မြင့်မြတ်တဲ့ဘုရားကစင်ရဲလာကိုချစ်တယ်အာမင်မြင့်မြတ်ချမ်းသာတဲ့ဘုရားကချမ်းသာတဲ့လူကိုချစ်တယ်ချမ်းသာတဲ့ဘုရားကစင်ရဲတဲ့လူကိုစင်ရဲတဲ့လူရဲ့အဖတ်တော်ချင်စင်ရဲတဲ့လူကိုချမ်းသာတဲ့ဖရာကြီးตาဖြစ်စေခြင်း ਨੇ အမျိုးတော်စေခြင်း ਨੇ အမျိုးတော်မှာပဲအမွေပေးလို့ရတယ်စင်ရဲတဲ့လူကိုချမ်းသာတဲ့ဖရာပေါ် ਨੇ အဖတော်စေခြင်း ਨੇ ချမ်းသာတဲ့ဖရာကိုအဖတော်မှာစင်ရဲတဲ့လူကพญาเยชันตาจีนเนพญาเยชันตาจีนเนชันตาตวาเรชันตาตวาเรเสียเรหลูกาเสียเรหลูกาชันตาเนพญาโกชันตาเนพญาโกอภะตอมาอภะตอมาชันตาเนอภะเยชันตาจีนเนชันตาเนพญาเยชันตาจีนเนพญาเยตาหาพญาเยตาหาชันตาละจีนဖြစ်တယ်ชันตาละจีนဖြစ်တယ်พญาก็พญาก็ลูเยอภဖြစ်ခြင်းเนลูเยอภဖြစ်ခြင်းเนพญาก็ลูเยอภဖြစ်ခြင်းเนพญาก็ลูเยอภဖြစ်ခြင်းเนพญาก็ลูကိုพญาเยตาဖြစ်စီခြင်းเนพญาก็ลูကိုพญาเยตาဖြစ်ခြင်းเนพญาก็ลูကိုพญาเยอมวยขันตาဖြစ်စီခြင်းเนพญาก็ลูကိုพญาเยอมวยขันตาဖြစ်စီခြင်းเนยินดีจินเนยินดีจินเนตอสัตสีจินเนตอสัตสีจินเนอปยานันฉิสีจินเนอปยานันฉิสีจินเนอปยานันปายสีจินเนอปยานันปายสีจินเนอุเบอุเบอุเบอดิเบตองอ่ะพญาก็ลูกโกฉิเตสุดาตะพะตะดิเบมาตองอ่ะพ
พระเจ้าก็ผู้ชื่นเดชุนาพระเจ้าก็ผู้ชื่นเดชุนาพระเพตตาพระเพตตาที่แบกพระเจ้าก็อุดรตุเปเดชุนาพระเพตตาลูกก็ตัวไม่ดูดีบุลูกก็ไม่ยอมดีบุลูกก็ไม่ขันดีบุลูกก็ไม่บาปไม่ผิดดีบุพอไปยกเนี่ยขาจะมาพญาเนี่ยดูดีอัญญาลันตอสัตว์ล่ะอัญญาลันตีจ้วงล่ะอัญญาลันเย็นนี่ล่ะอัญญาลันฉิดล่ะอัญญาลันป่ายล่ะอัญญาลันตีนี่ล่ะอัญญาลันดูได้มาตุกุชินล่ะเออไอ้นี่มันผิดโพดด้วยလက်ဆောင်ပေးနေလက်ဆောင်ပေးနေလက်ဆောင်ပေးနေမြင့်မြတ်ဘုံကြီးရဲ့ဘုရားကမြင့်မြတ်ဘုံကြီးရဲ့ဘုရားနေချစင်းရဲတဲ့လူကိုလက်ဆောင်ပေးနေလက်ဆောင်ပေးနေလက်ဆောင်ပေးနေတဲ့အခါမှာလက်ဆောင်ပေးနေလက်ဆောင်ပေးလူကလက်ဆောင်ပေးမယ်လူထက်နေအောင်လက်ဆောင်ပေးမယ်လူထက်နေချပြီးတော့ပေးချတော့ပေးပေးပါမေလက်ဆောင်ပေးတဲ့လူကလက်ဆောင်ပေးတဲ့လူကလက်ဆောင်ရမယ်လူကိုလက်ဆောင်ရမယ်လူကိုလက်ဆောင်ရစီခြင်းတဲ့လူကိုလက်ဆောင်ရစီခြင်းတဲ့လူမျက်နှာလုတ်ပြီမျက်နှာလုတ်ပြီရင်းနှီးအောင်လုတ်ပြီရင်းနှီးအောင်လုတ်ပြီလက်ဆောင်ပေးတဲ့လူကလက်ဆောင်ရစီခြင်းတော့သူထက်နေအောင်နေပြီးတော့မှပေးရအာမင်ဘာကြည့်ဒီဘက်မှာတော့မှဖျားတစ်ခင်ရဲ့တားတော်ကြီးလူအတွေ့တစားခံဖြစ်ဘုရားရဲ့တားတော်လောကကိုဆင်းလာခြင်းသည်ဘုရားရဲ့တားတော်လောကကိုဆင်းလာခြင်းသည်လူအတွက်တစားခံဖြစ်လာဘုရားရဲ့တစားခံဖြစ်လာဒီဘက်ကဘုရားတခင်ရဲ့တားတော်ကလူထဲမှာလာနေခြင်းသည်ဘုရားရဲ့တားတော်ကလူထဲမှာလာနေခြင်းသည်ဘုရားရဲ့တားတော်ကလူထဲမှာလာနေခြင်းသည်အောက်မှာလူရောက်မှာ assistant အနေနဲ့လာနေတာ assistant အနေနဲ့လာနေလူဤလက်ထောက်အဖြစ်လူဤလက်ထောက်အဖြစ်လာနေတယ်လာနေတယ်မကြည့်ဒီပုံမှာသူပလင်မောင်နေတော့မှာကောင်းပြင်းပြင်းကြီးရှင်းဘာမှမဖြစ်ဒီပုံမှာနေတဲ့ဖျားရဲ့သားတော်ကကောင်းပြင်းပြင်းကြီးရှင်းကောင်းကင်မြေကြီးဖျားကောင်းကင်မြေကြီးဟာအရာခတ်သိန်းကိုပိုင်သားတဲ့အရှင်သခင်အရာခတ်သိန်းကိုအိုးဆိုးတဲ့အရှင်ဒီပေါ်မှာနေအရာခတ်သိန်းကိုအိုးဆိုးတဲ့အရှင်လူထဲမှာလာနေလူဤလက်ထောက်ဖြစ်သွားတယ်ဘာဖြစ်လို့ဘာဖြစ်လို့လဲကြည့်ဧတင်ဥယျံမှာကြဲကဧတင်ဥယျံမှာကြဲကလူဤအစမှာကြဲကဖန်စင်းခမဟုတ်တဲ့နိုင်ငံမှာဖန်စင်းခမဟုတ်တဲ့နိုင်ငံမှာဘုရားဟာဘယင်ဖြစ်တယ်ဘုရားဟာဘယင်ဖြစ်တယ်ဘုရားအဆုရှင်ဖြစ်တယ်ဘုရားအဆုရှင်ဖြစ်တယ်ဘုရားပိုင်ရှင်ဖြစ်တယ်ဘုရားပိုင်ရှင်ဖြစ်တယ်ဟန်စင်ခံဟုတ်တဲ့နိုင်ငံမှာဟန်စင်ခံရတဲ့နိုင်ငံမှာဆိုရင်လူဒီ number 1 number 1လူဟာအဆုရှင်ဖြစ်သည်လူဟာဟန်စင်ခံအားလုံးကိုနိုင်တော်အောင်နိုင်သူဖြစ်သည်ဟန်စင်ခံကဘာမှာဆိုရင်လူကိုလူကိုကပ္ပချီကိုအုပ်စိုးဖို့ဖျားခန့်ထားတယ်ကပ္ပချီကိုအုပ်စိုးဖို့ဖျားခန့်ထားတယ်
ေဒီဥယျာဉ်မှာနေတဲ့လူဒီအေဒီဥယျာဉ်မှာနေတဲ့လူဒီကဘာကိုအုပ်စိုးဖို့ကဘာကိုအုပ်စိုးဖို့မင်းအဖြစ်မင်းအဖြစ်ကဘာကိုပိုင်တာတဲ့အရှင်ဖင်ဖြစ်ကဘာကိုပိုင်တာတဲ့အရှင်ဖင်ဖြစ်ကဘာကိုအုပ်စိုးတဲ့နိုင်တဲ့ဖရာဖြစ်ကဘာကိုအုပ်စိုးတဲ့နိုင်တဲ့ဖရာဖြစ်ဖရာခံထားတယ်ဖရာခံထားတယ်နတ်ဆိုးဖန်ခံရပြီးမှနတ်ဆိုးဖန်ခံရပြီးမှဒီဤဥယျာဉ်မှာရှိတဲ့လူရဲ့ယာထူတုံးခုဒီလောကကြီးမင်းလောကကြီးဒီလောကကြီးရှင်ခင်လောကကြီးရှင်ခင်ဒီလောကကြီးဖယားလောကကြီးဖယားလူရဲ့ယာထူတုံးခုနတ်ဆိုးလူသွားတယ်လူရဲ့ယာထူတုံးခုနတ်ဆိုးလူသွားတယ်เอดี30ခုနှစ်မှာเอดี30ခုနှစ်မှာခရစ်တော်ကခရစ်တော်ကနတ်ဆိုးလက်ထက်ကတော့ကိုနတ်ဆိုးလက်ထက်ကတော့ကိုပြန်လူကြည့်တော့မှာဘောနေကင်းဖြစ်တဲ့ခရိယံကိုဘောနေကင်းဖြစ်တဲ့ခရိယံကိုအဲ့ဒီနတ်ဆိုးရဲ့လက်ထက်ကညှို့သွားတဲ့တော့ကိုပြန်ပေးလိုက်တော့ဘောနေကင်းဖြစ်တဲ့ခရိယံပဲဘောနေကင်းဖြစ်တဲ့ခရိယံပဲဒီလောကကြီးဖြစ်တယ်ဒီလောကရဲ့ရှင်ခင်ဖြစ်ပြီးဒီလောကရဲ့ဖျားဖြစ်ပြီးဒီလောကရဲ့ဖျားဖြစ်ပြီးဒီကဘာဖန်ဆင်းခံကဘာမှာမူလဖျားရဲ့ရွယ်ချက်မူလဖျားခင်ရဲ့စီမံဂိတ်ဒီလူကပဲဖန်ဆင်းခံကဘာကိုဆူဖို့ဖြစ်ပြီးအဲ့ဒီတော့ကြည့်ဒီကဘာကမဟုတ်ပဲနဲ့အခြားဂျူသားကဒီကဘာမှာလာပြီးတော့ဘယင်လုတ်ခွင့်ကိုဖျားလက်ခံလားလက်မခံဘူးကောင်းကင်တမန်ကဒီကဘာမှာလာပြီးတော့ဘယင်လုတ်ဝင်ရောဖျားလက်ခံမလားဒီလိုဆိုရင်ကောင်းကင်တမန်ဖြစ်ကနေဖျားကိုပုံကံလို့ကြဆင်းသွားတဲ့နတ်ဆိုးကဒီကဘာပေါ်မှာလာပြီးတော့ပူကြရင်ဖျားလက်ခံမလားပူတော့လက်မခံတော့ကဲမထာနတ်ဆိုးဤအပေါင်းပါမြတ်နတ်ဆိုးဤအပေါင်းပါမြတ်နတ်ဆိုးဟောနတ်ဆိုးဟောကားတိုင်းမှာတော့မှာကားတိုင်းမှာတော့မှာဝိညာဉ်တော်ကဝိညာဉ်တော်ကအပြစ်သားအားလုံးကိုဖမ်းတဲ့အခါမှာပြစ်သားအားလုံးကိုဖမ်းတဲ့အခါမှာနတ်ဆိုးနတ်ဆိုးအပေါင်းပါဒီပါနတ်ဆိုးနတ်ဆိုးအပေါင်းပါဒီပါဖမ်းခါရရဲ့မှာပါဖမ်းခါရရဲ့မှာပါယေရှုထဲထက်တက်လိုက်တော့ယေရှုထဲထက်တက်လိုက်တော့16မျိုး16မျိုးချုပ်ရင်းသွားတယ်ချုပ်ရင်းသွားတယ်ခရစ်တော်ဒုတိယချိန်ကြွလာတဲ့ခါမှာအဲ့ဒီချိန်ကြမှာသူတို့ငြေချအဲ့တော့ကဘာမြင်ပေါ်မှာနတ်ဆိုးနဲ့အပေါင်းပါမရှိတော့ကဲဒီလိုဆိုရင်ဘာကြည့်အခုအချိန်မှာကောင်းကင်ဘုံရှင်ဖျားကဒီကဘာမြေကိုလာရင်ဒီကဘာမြေမှာနဘကွမ်းကဘူးလေဘူးဘယ်လူလဲဘောနေကင်ဘောနေကင်ဖြစ်တဲ့ဘုပဲပုဆိုးရှင်ဖြစ်တယ်အာမင်အာမင်အရှင်ခင်ဖြစ်တယ်အာမင်ဖျားဖြစ်တယ်အာမင်အဲ့ဒီပုဂ္ဂတိချမှတ်တာဘုရားဖရာဖရာချွတ်တော်ကိုယ်တိုင်ချွတ်တော်ကိုယ်တိုင်လူဟာဒီကဘာပေါ်မှာအမြင့်ဆုံးဘုရင်ဖြစ်သည်လူဟာဒီကဘာပေါ်မှာအမြင့်ဆုံးဘုရင်ဖြစ်သည်အရှင်ဖြစ်သည်ဘုရင်ဖြစ်သည်ဖရာဖြစ်သည်ဘုသူပြောတယ်ဖရာပြောတယ်အဲ့ဒီပြောတဲ့ဖရာကလူแท้มาลานี่ได้คำว่าตูชามาเข่เตตยาอไตตูย่อเก่สกาไตโอตูโกไรลีซาเรอาเมนไม่ชูผักกูชูผักกูไอ้ดอลูเยอะแท้มาลานี่เยคริสตอดีบะยินผิดเตลูอีอซิสแตนต์แมลุดอเนบาลุดเดย่อดิassistant လက်ထောက်ပဲလုပ်တော့လက်ထောက်ပဲလူကပဲလူကပဲမ
永远记得。原切百分之的，三大九百分之的，松贴百分之的，卢加贝，原切百分之的，松贴百分之的，三大九分之的，特别面卢马巴的古马西巴。卢天马巴古马米西巴，巴双马米西巴 ，born again born again， 圣道罗亚的，卢天马罗，卢古米西，巴双米西，高南米西，南西杰米西，跳马杰米西，高天的年纪也显出的比较显出的圣道啊。มีมีกูกูเน็กชาบิโรมีมีกูกูเน็กชาบิโรดูเทมาลานีเรคามาดูเทมาลานีเรคามาลานีโดดูอีแอสซิสเทนต์อันนี้ยามาเป็นนี่เรลานีโดดูอีแอสซิสเทนต์ยามาเป็นนี่เรเลทท็อปเพียเป็นนี่เรเลทท็อปเพียเป็นนี่เรยุ่ยเฉยคุยนะยุ่ยเฉยคุยสีดาลูยุ่ยเฉยคุยสีดาลูส่งเพียคุยสีดาลูส่งเพียคุยสีดาลูดีลูยุ่ยเฉยส่งเพียสันดาพิวมาในคริสต์ตอนนี้โตตึงเนี่ยอันนี้เนี่ยไปไข่พี่หรอ
နဲ့တို့ဖြစ်တဲ့ယုံကြည်မှုနဲ့ဆက်ဆံနဲ့ဆက်ဆံနဲ့ဥဆောင်နဲ့ဥဆောင်နဲ့တို့ကိုတို့တငယ်ခရစ်တော်ကဥဆောင်တယ်တို့ကိုတို့တငယ်ခရစ်တော်ကဆောင်တယ်တို့ဖြစ်တဲ့ယုံကြည်သူကိုတို့ရဲ့ယုံကြည်သူကိုတို့တငယ်ဖြစ်တဲ့ခရစ်တော်ကပြင်ပေါ်မှာထိုင်တော့တို့ရဲ့ဖြစ်တဲ့ခရစ်တော်ကဥဆောင်နေဥဆောင်နေတိုးနဲ့ဆက်ဆံတိုးနဲ့ဆက်ဆံဒီလိုဆိုရင်တိုးနဲ့တိုးတငယ်ဘယ်သူပုံငယ်တိုးငယ်ရဲ့လောက်ဘူးတယ်တိုးနဲ့တိုးတငယ်ဘယ်သူပုံငယ်ရွာတယ်တိုးတငယ်ရဲ့လောက်ဘူးတယ်တိုးတငယ်ကဘိုးတော်ရဲ့ရွာတယ်ဒီလိုဆိုရင်ချက်တော်ကအလောအလောတဘိုးချီတော်ရှင်ဘုရားတော်ကိုကြည်လို့ရှိရင်မြင့်မြတ်တဲ့ဖျားကင်းမြင့်မြတ်တဲ့ဖျားကင်းဘုံကြီးတဲ့ရှင်ဘုရားဖြစ်တဲ့တဲ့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 ဘုရားဖြစ်တဲ့ထက်သေးနေအောင်လူထက်သေးနေအောင်လူထက်နေအောင်လူထက်နေအောင်မိမိကိုယ်ကိုနှိမ့်ချပြီးမှလက်ဆောင်ပေးတယ်မိမိကိုယ်ကိုနှိမ့်ချပြီးမှလက်ဆောင်ပေးသည်လက်ဆောင်ပေးခြင်းသည်နှိမ့်တော်သူကနှိမ့်တော်သူကိုပေးခြင်းဖြစ်သည်မြင့်မြတ်တဲ့ဘုရားကနှိမ့်ချတဲ့လက်ဆောင်ပေးနေသည်လက်ဆောင်ပေးနေသည်နေ့တိုင်းမိနစ်တိုင်းချိန်တိုင်းလက်ဆောင်ပေးနေသည်လက်ဆောင်ပေးတဲ့ခါမှာဖယားကလူနဲ့ဆက်ဆံတဲ့ခါမှာကျွန်တော်ထိုင်ကြကုန်ပြီးတော့ပြတ်ကုန်ပြီးတော့လက်ဥချီပြီးတော့စကားပြောတယ်ငန်းမြင့်ထက်မြင့်နဲ့ဆရာတော်ကြီးငန်းဆရာတော်ကြီးဘာကြီးဘုခရာကြီးဘုံကျုပ်ကြီးဖယားကလူနဲ့ဆက်ဆံဒီလိုဆက်ဆံလားဆက်ဆံပါဒီနဲ့ယင်းရဲ့ဆုံးဖျားနော်လူနဲ့ဒီလိုမျိုးဆက်ဆံလားဆက်ဆံပါအခုကျွန်တော်မြင်ရည်ကိုကျွန်တော်ဆက်ဆံတော့ငါရှိကိုလာရင်ကုန်းပြီးတော့လာရမင်းပြတ်ဖို့ပြီးတော့လာမင်းဒီစီကထုတ်ထားလားထုတ်ထားပါဘူးမထုတ်ထားဘူးထုတ်ထားလားထုတ်ထားဘူးအမေငါမြေးလေငါစီကိုလာရင်ပြောင်းဝရမယ်လက်အုပ်ချီရမယ်ဒီလိုစီကထုတ်ထားလားထုတ်ထားဘူးဖယားတော်ယခုလူနဲ့ဆက်ဆံတဲ့အခါမှာဒီလိုစီကထုတ်ထားလားထုတ်ထားဘူးဒီလိုစီကမျိုးထုတ်ထားလားထုတ်ထားဘူးငါပဲလုပ်ပိုင်ခွင့်ရှိတယ်ငါပဲလုပ်ပိုင်ခွင့်ရှိတယ်ငါပဲလုံမှန်တရားတွေတရားတွေမှန်တယ်ဘုရားဒီလိုပြောလားဘုရားဘယ်တော့မှဘယ်တော့မှဘယ်တော့မှဒီလိုမပြောဘူးအာမင်ကိုကိုကိုဆရာကြီးထင်တယ်လို့ပဲပြောတာ Yes Lord ဒီမှာကြည့်ကာတန်ဒီပြတ်တာ sacrifice အပြစ်ချီတဲ့ကြီးအပြစ်ပြရားရဲ့သားတော်ဆင်းလာပြီးတော့မှာပြရားရဲ့သားတော်ဆင်းလာပြီးတော့မှာအပြစ်ချီတော့သူ့အပြစ်သုံးဆက်သုံးနှစ်ပဲရှင်ခဲ့တယ်အပြစ်ချီတော့သူ့အပြစ်သုံးဆက်သုံးနှစ်ပဲရှင်ခဲ့တယ်နိနာခန်းနေနိနာခန်းအရှုံခန်းနေရှုံခန်းနေကဲ့ရဲ့ခန်းနေကဲ့ရဲ့ခန်းနေအနှိမ်ခန်းနေအနှိမ်ခန်းနေဒီဘက်ကကြီး
不被叫做来上天端的。如果阿弥达的五年呢，十三年不了。来上百年的。来上百年的。来上百年的。贪心看路多啊。贪心看路多啊。贪心辛苦。贪心辛苦。来上百年的。来上百年的。贪心辛苦来上百年的。贪心辛苦来上百年的。阿弥。这个龙的龙脉哈，很心看呢，很心心，很心心，阿弥，高兴表明，比亚亲，阿弥，那边说的第二名，阿弥，那边说的一百七十啦，一百七十啦，大罗那边说的哈，一百七十六吧，一百七十六吧，阿七十六吧，第八个干大事的。啥事嘞？生气嘞？啥事嘞？生气嘞？我刚刚干什么事了？我啥事嘞？生气了？啥事嘞？生气了？贪心看为苦，贪心辛苦背你的，贪心辛苦背你的，贪心辛苦来上背你的，贪心辛苦来上背你的，贪心心态嘛是的，碰着锅里哈，烫我那地嘞，贪心心态嘛是的，碰着。唐拉提的皮亚也碰着过过，唐拉提的皮亚也碰着过过。不然那提皮到六天，皮到六天，皮背你的，皮背你的，看神仙的皮亚尼亚的，看神仙的皮亚尼亚的。唐拉提的，唐拉提的，没得不，没得不，没要不，没要不，没恐怖，没恐怖。哎，皮亚也尼亚皮亚过，皮亚也尼亚皮亚过。不然那提。皮的露天，皮背你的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 ，来看的露背牙的，来看的露背牙的，这个露的露背牙的，露的露背牙的，阿弥，贪心看露天，贪心心意共一家国。贪心看塔乌拉皮多鲁特，贪心心意塔乌拉提多，贪心心意塔乌拉提多，公义名古，公义名古，觉瓦金雅古，觉瓦金雅古，鲁特心面皮皮尼尼，鲁特心面皮皮尼尼，贪心看塔乌拉曼，贪心看塔乌拉曼，贪心心意塔乌拉多，贪心心意塔乌拉。皮拉啊，皮拉啊，皮皮皮尼的，皮皮皮皮皮尼的，皮皮皮皮尼的，皮皮皮尼的，皮皮皮皮尼的，皮皮皮尼的，贪心看塔乌拉嘛，贪心看塔乌拉多，皮皮皮皮尼的，皮皮皮尼的，贪心看塔乌拉嘛。塔乌拉多，塔乌拉多，皮阿金皮皮尼的，皮西皮尼的，皮阿金皮皮尼的，皮西皮尼的。第六十年，可以啊，你。Not that, not that， 不是好 ，not 是个龙的龙，表现的。阿弥，贪心看呀你。贪贪心看呢，贪心看呢，贪心信，贪心信，贪心看亚娘苏拉，贪心看亚娘苏拉，丁卡拉，丁卡拉，贪心看亚娘苏拉，贪心看亚娘苏拉，阿干达呢西，干达呢西，青干达，青干达，阿拉干达，拉干达。不干的，不干的，平安干的，平安干的，高哪里干的，高哪里干的，担心哪里干的，担心哪里干的，贪心看出啦，贪心看出啦，我第一个爷娘，我第一个爷娘，第二个爷娘，第二个爷娘，但不没死个爷娘，但不没死个爷娘，但不没死个爷娘。
ခံစင်ခံရာများဆိုတာခံစင်ခံရာများဆိုတာတင်းငယ်သောရာများတင်းငယ်သောရာများတံပူနေသောရာများတံပူနေသောရာများမတိမြဲသောရာများဖြစ်သည်မတိမြဲသောရာများဖြစ်သည်ကိုမပန်ပါကိုမပန်ပါလူမပန်ပါလူမပန်ပါခံစင်ခံရာများဆိုတာခံစင်ခံရာများဆိုတာလူမပန်ပါလူမပန်ပါခံစင်ခံရာများဆိုတာခံစင်ခံရာများဆိုတာလူမပန်ပါလူမပန်ပါရှင်ဒုက္ခ16မှာရေးထားတယ်ကိုကျွန်တော်ပြောနေတဲ့အရာရှင်ဒုက္ခ16မှာရှိတယ်တင်းငယ်တဲ့အရာဆိုရင်သင်္ခါရအရာတမောနေသောအရာအတိမြဲသောအရာကိုမပိုင်သောအရာကိုမပိုင်သောအရာခံစင်ခံအရာများကိုဘုရားသခင်ကဤသူ့ကိုမဆိုပေးထားပြီဘုရားဘာသာကိုလည်းပြီးတယ်မုစလင်တွေကိုလည်းပြီးတယ်ဟိန္ဒူတွေကိုလည်းပြီးတယ်ခရစ်ယာန်တွေကိုလည်းပြီးတယ်နတ်ဆာတွေကိုလည်းပြီးတယ်ဘုရားမဲကိုလည်းပြီးတယ်ဘုရားတိတိမတိတိပြီးတယ်ဘုရားယုံယုံမယုံယုံပြီးတယ်ဆုတောင်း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 ပြီးတယ်ဤသူကိုမဆိုပြီးထားတယ်တရိစ္ဆာန်တွေကိုတောင်းပြီးထားတယ်တရိစ္ဆာန်တွေကဆုတောင်းဆရာမလို့ဘူးတရိစ္ဆာန်တွေကဆုတောင်းဆရာမလို့ဘူးတရိစ္ဆာန်တကောင်တလီညာဘုရားကြီးအနာမထာလဲမထွန်နဲ့ချင်းခဲ့ပူတော်ဘုရားကြီးအနာမထာစမချီမဆောက်တဲ့ချင်းခဲ့ပူလဲဘုရားကြီးအနာမထာစမတောင်းတတ်တဲ့ခဲ့ပူလဲလက်ဖြောင်းနေတဲ့ကွယ်ပြစ်လို့မထီအောင်ဘုရားကြီးကွယ်ကာကြီးတယ်ရှိနာမမတုံးတဲ့ညက်ကိုတော့ရှိနာမမတုံးတဲ့ညက်ချက်ကိုကွယ်တာတည်တယ်ဆရာညက်နာမလာဘူးအာမင်ဆရာဘယ်သူမှညက်နာမလာဘူးအာမင်ရှိနာမတုံးတဲ့ဘူမရှိနာမတုံးတဲ့ဘူရပ်ကိုချက်တာမဟုတ်ဘူးရပ်ကိုချက်တာမဟုတ်ဘူးရှိနာမမတုံးတဲ့ရှိနာမတုံးတဲ့ချင်းညက်ကိုတော့ချင်းညက်ကိုတော့ဆရာခင်နှမျောတယ်ဆရာခင်တနာတယ်ဖျားခင်ချစ်တဲ့ဖျားခင်တံခိုးထားတယ်ဖျားခင်တော့တံခိုးထားရင်ဖျားခင်တံခိုးထားဘူးလို့တင်ချင်သေးတာရလုံးကတင်အိတ်လုံးကတင်ကောင်းကစပင်ပင်လည်းပြည့်ကျက်ရဲ့စတဲ့တိလားတင်မတိပါဘူးဒါပေမဲ့ဖျားတိလားဘာကြောင့်တိတယ်လဲဆိုတာတဲ့စုမတော်မနဲ့အိတ်တာတော့တိကိုဖျားကြည့်ဆိုင်ပါအာဟုတ်လားဟုတ်ပါတယ်တဲ့စုမတော်ပဲအိတ်တာတော့ဖျားတိကိုကြည့်ဆိုင်ရတဲ့တဲ့ဆက်ပြီးမနေ့ပြည့်ချက်တဲ့ဆရာဖျားတိအာမင်အဲ့ဒီတိရဲ့ဖျားခင်ကဖန်စင်ခံရအလုံးကိုဖန်စင်ခံရအလုံးညနာမလိုက်ပဲညနာမလိုက်ပဲစီတံခွဲပဲစီတံခွဲပဲညုံခွဲပဲလူတိုင်းကိုဖျားယေရှုပြုတယ်လူတိုင်းကိုဖျားပေးတယ်ပေးပြီပေးပြီပေးနေတော့ပေးနေဆက်ပေးနေဆက်ဆက်ပေးနေဦးမယ်ပေးခဲ့ပြီပေးခဲ့ပြီပေးနေတော့ဆက်ပေးနေဦးမယ်ဆက်ပေးနေဦးမယ်ကောင်းတယ်မှာမှတ်ထားတော့ဘုရားရဲ့မေတ္တာကိုကတ်တတ်လို့ရလားဘုရားရဲ့မေတ္တာဆိုတာအဆုံးရှိလားပြီးပြီဆိုတာချစ်ပြီးပြီဆိုတာရှိလားဆက်ချစ်နေသေးတယ်အာမင်မလှလည်းချစ်တယ်အာမင်ဒီကိုယ်ကြီးခွင့်ချစ်လည်းချစ်တယ်အာမင်မျက်မှောက်တတ်လည်းချစ်တယ်အာမင်ရုပ်ဆိုးလည်းချစ်တယ်အာမင်ဟုတ်လားဟုတ်ပါတယ်အာမင်ခန်စင်ခံရပေးထားခြင်းဒီခန်စင်ခံရပေးထားခြင်းဒီဒီစာရိတ္တကိုဒီဆောက်ဖို့ဖြစ်တယ်အာမင်ဆရာယားကငါခန်စင်ခံရများတင့်ကိုပေးလားပေးတယ်အချိန်ပေးတယ်ပေးတယ်အချိန်ပေးတယ်ပေးတယ်
်အသက်ပေးတယ်အသက်ပေးတယ်အဆွမ်းပေးတယ်အဆွမ်းပေးတယ်ညံညာပေးတယ်ညံညာပေးတယ်ကျမချင်းပေးတယ်ကျမချင်းပေးတယ်ဥစ္စာပန္တာပေးတယ်ဥစ္စာပန္တာပေးတယ်ဤသာစုပေးတယ်ဤသာစုပေးတယ်ငယ်ချင်းပေးတယ်ငယ်ချင်းပေးတယ်အဲ့ဒါဖျားလူတိုင်းကိုပေးသည်လူတိုင်းကိုပေးသည်လူတိုင်းကိုပေးသည်စုတောင်းမှပေးတာမဟုတ်ဘူးစုတောင်းမှပေးတာယုံမှပေးတာမဟုတ်ဘူးမယုံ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 ပေးတယ်ယုံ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 ပေးတယ်အာမင်ငါယုံလို့ရတယ်လို့ပြောရင်ဟုတ်ပါတယ်ဟုတ်ပါတယ်ငါစုတောင်းလို့ရတယ်လို့ပြောရင်မှားတယ်မှားတယ်ငါလူဝင်ထည့်လို့ရတယ်လို့ပြောရင်မှားတယ်မှားတယ်ကဲခန်းစင်ခန်းရာအလုံးကိုခန်းစင်ခန်းရာအလုံးကိုဤသူကိုမဆိုဤသူကိုမဆိုဖျားတင်လက်ဆောင်ပေးတယ်ဖျားတင်လက်ဆောင်ပေးတယ်ဖျားလက်ဆောင်ပေးခြင်းရဲ့ဤပဲချက်သည်ဖျားလက်ဆောင်ပေးခြင်းရဲ့ချက်သည်စာတတကိုတည်ဆောက်ဖို့ပေးခြင်းဖြစ်တယ်နာရီတည်ဆောက်ဖို့ပေးခြင်းရပီးတဲ့အချိန်စွမ်းပန္နာကိုတင်ပယ်လို့တုံးတယ်လေဆိုတာကြည့်လိုက်ကြမယ်ကြည့်ရဲ့ကျန်ခိုးလာဆိုတန်တီဒီပစကဖတ်တာနဲ့ကျန်တခိုးလာဆိုတန်တီခန်းစင်ခအရာမြောက်ကိုတင်ပိုင်လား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 ရှင်လူကာ16မှာရေးထားတယ်กูมาไปมากูมาไปมากูมาไปมาลูมาไปมากูมาไปมาท่านสิขาอย่าอะโลท่านสิขาอย่าอะโลลูมาไปมากูมาไปมาแกขณะนั้นพี่ไอ้จองเปลี่ยนตัวอาเมนเอามาพอดีเลย